เจซูรอရှင်เอกมหาปันฑิตมงคลเสียรอพญาจีอมราปุราမျိုးมิงลาจิตตาตมายงจีบ่တွင်59ရက်ตะละ69ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒါကောင်6ကောင်ဥပမာပြအမှတ်2တရားတော်ကျွေးမွေးနေတယ်ဒီခန္ဓာကြီးကအိုးလာတယ်နော်အလိုလိုက်ကြလားကျွေးမွေးနေတယ်နားလာတယ်ဆိုတော့အလိုလိုက်ကြ သူကျွေးလိုက်ကျွေးနေတော့သွားနာလာတယ်အဲသွားနေမတယ်လားကျွေးပြီလို့သွားနာလာတယ်ဆိုတော့သူကျွေးလို့ကျွေးရတဲ့နာလဲနာပြီးတယ်ကျွေးမွေးနေတယ်အဲတက်စားတွေစားလို့ခေါင်းကြိုက်လာတယ်ဆိုတော့ကျွေးမွေးနေကြိုက်လာကျွေးရှင်မွေးရှင်အလိုလိုက်ပါတယ်ဩော်ဒါကြောင့်အလိုမလိုက်ကြိုက်မပါတဲ့ခန္ဓာကြီးနဲ့ ဘုန်းကြီးတို့ဓမ္မရှင်တွေကကြာကြပြီ။ဒါတော့ကြာတဲ့အထဲမှာလည်းသူ့ကိုပဲတူလို့ရှုလို့လည်းမပြီးသေး။ပြုလို့ရှုလို့လည်းမအား။မအားလို့လည်းအလိုမလိုက်။ဩော်ဒီခန္ဓာကြီးဒီကားလို့ဆိုလို့ရှိရင်ဘယ်လိုထားလို့မှမရပါလားဆိုတဲ့ဒုက္ခသာပေးနေတာပါလားဆိုတဲ့ဉာဏ်ငိုလာဘုဒ္ဓကကြွယ်ဘုဒ္ဓကတိတ်တို့သက်ရောက်ရမယ်။ ကျွေးရှင်မွေးရှင်ရဲ့လို့ငယ်ချင်းဆောင်ရင်းရှိရလားရှိပါဘူးဘုရားဆိုရုံမရှိတာထောက်ကြည့်လိုက်လို့ရှိရင်ဩဘုရားမြတ်စွာသံဃာကမတည့်အတူတူနေပါလားမတည့်ပါဘူးဘုရားမြတ်စွာသံဃာကဘယ်လိုပါလဲမတည့်အတူတူနေဖြစ်ပြီးဒီကလာနေကြရတယ်ဆိုတော့ရင်းမိကြရှိပါဘူးဘုရားတောင်းကြီးဒါပြန်မတည့်နေတဲ့ခန္ဓာကြီးဖြင့် ဓမ္မတွေကတော့ဖြင့်ကျွေးလိုက်မွေးလိုက်ဆန်းလိုက်ပြန်လိုက်နဲ့သူကလည်းနာလိုက်အိုလိုက်နဲ့ဒီကလည်းကျွေးလိုက်မွေးလိုက်ဆန်းလိုက်ပြန်လိုက်သူကနာလိုက်အိုလိုက်ဆိုတော့ဘယ်ရည်တိုက်နေဓမ္မတွေကကျွေးပါဖြစ်နေပါဩနောက်ကရဟန်းမတွေခန္ဓာကိုယ်ကြီးကဘာလုပ်နေလဲဘယ်တိုက်နေတယ်ဆိုတာသဘောကျဩဘယ်တိုက်နေတာကိုလည်းစစ်တို့ကလည်းမယိတ်မိတော့ ကျန်တော့ပြီပြီကုန်းရင်ပြီကလာလှုပ်ကျွေးနေတာပဲဘယ်တိုင်နေတာမေးနေရဘူးဘယ်တိုင်နေတာမေးပြီတော့ကျန်တော့ပြီပြီလှုပ်ပြီကလာကျွေးနေရခြင်းဟာစွတ်တွေ့မျက်စိနှကွန်းအလင်းမရမှုပဲလို့ဆိုလို့ရှိရင်မလိုဘူးပေါ့မျက်စိနှကွန်းအလင်းမရမှုတော့ဆိုးတာတော့ဖြင့်ဓမ္မတို့ဘယ်မှာသာလင်ရှိနိုင်တော့ဘူး ဒါမှမဟုတ်ဆိုးတဲ့မျက်စိနှကွန်းအလင်းမရတဲ့အမှုကြီးပါကလားဆိုလို့ရှိရင်ဆွဲချက်တင်နိုင်ရပါတယ်အဲ့ဒါလိုက်ပဲထားကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာတတ္တိကိုမျက်စိနှကွန်းအလင်းမရတာဘာပါလဲအဝိဇ္ဇာမျက်စိနှကွန်းအလင်းမရပဲဖြစ်ပြီးကလာနေတော့ရောက်တဏှာကဘယ်တိုက်ကြကြီးခင်းနေတာတဏှာကဘာလဲ ဘယ်တိုက်ကြကြီးခင်းနေတယ်ဆိုတော့အော်မျက်စိကလည်းအလင်းမရတာတဏှာကလည်းအယံခင်တတ်တဲ့သဘောတတ္တိရှိနေတော့ခင်းရမတန်တဲ့ခန္ဓာကိုယ်ကြီးကဘိုင်းနဲ့နာဝေးကြီးမြောက်ဝန်လိုက်သေးဘိုင်းနဲ့သေးဝေးကြီးမြောက်ဝန်လိုက်တော့ကိုကြီးကြီးနဲ့ပါတော့ဆိုပြီးမျက်ရည်များကြောင့်ကြလိုက်သေးဝိညာဉ်မျက်စိနှကွန်းအလင်းမရမှုနဲ့တဏှာအယံခင်မှုကြောင့်ဒကာဓမ္မတွေနောက်ဆုံးဝေးမျက်ရည်နဲ့ဇတ်သိမ
လာသတ်သိရတယ်ပြင်းစွာပင်ပန်းပြီးဒီကလာဩကျတဲ့တသံရလုံးဟာလည်းမျက်စိနဲ့ကွန်းလင်းမရတယ်ရတနာကအရန်ခင်အလုံးလိုက်အကျိုင်းမပါတဲ့ခန္ဓာကြီးကဘိုင်းငင်နာဘောကြီးဝင်သွားလို့ဘိုင်းငင်သေးဘောကြီးဝင်သွားတဲ့အခါကိုယ်ယုံကြီးနေပါဘောဆိုပြီးရေဘွေကြီးတွေနှွဲကြရတာဘလောက်ကြာကြုံးလို့မွေးလို့ရှိရင်သမုဒ္ဒရာကြီးလေးစင်းရည်တဲ့တောင်များပါသေးတယ်ကွာလို့ဆရာဟောတော့မူရမြအမျက်စိနဲ့ကွန်းလင်းမရတဏှာရန်ကင်မှုတွေကြောင့်ဤကဲ့သို့ဖြစ်ဆိုးနေတဲ့တရားဓမ္မတွေရှင်ခဲ့ရတယ်ဆိုတာသဘောကျပါဘုရား။ယနေ့တရားမှာဖြင့်တရားဓမ္မတို့မျက်စိနဲ့ကွန်းလင်းရပြီးတကလတဏှာရခင်မှုတွေဖြတ်လိုက်ရလို့ရှိရင်ဉာဏ်နဲ့မျက်ခွဲ့ဇက်ကိုဖြင့်ဧကံသိင်းရတော့မှာပဲဆိုတော့ဒုက္ခဘွဲတွေအကုန်သိင်းရတော့မှာပဲဆိုတာမှတ်ပြီးကြိုးစားနိုင်ရမှန်ပါဗျာ။ဉာဏ်ဘွဲနှွဲရတာတွေအကုန်သတိပြီးကြလာသွားရမယ်။ဒုက္ခပရိဒီဝဒုက္ခဒေါမနသံဃာအထင်မှားရလို့သတိပ္ပံပါဠိတော်ကြီးကဖရာခင်ကိုရမကြီးကနှခွန်းမပြောဘဲနဲ့တခွန်းနဲ့အမှန်ပြောတဲ့ကိုရောကြီးဖြစ်နေလို့
ဩမာရဒီကဒီတိုင်းကလိုက်နာလို့ရှိရင်တောကပရိဒီဝဒုက္ခသောမနတ္တဆိုတဲ့ငွေကြွေးခြင်းဉာဏ်ဉာဏ်လောက်တယ်ကိုဇတ်သိမ့်ပြီးဒီကလာဆံသာရှိအေကံဖြစ်တဲ့တန်တိသဘောလက္ခဏာရှိတဲ့နိဗ္ဗာန်ကြီးကအမြင်အပြည့်မသေးခင်ရပြီးဒီကလာအယောက်အပြည့်သေတော့ကိစ္စပြီးလိမ့်မယ်ရောက်ပါလိမ့်မယ်ဆိုတာကိုသုံးပြချက်ချပြီးဒီကလာ ရဲ့ဒီနေ့ကွယ်လေးအောင်ဖွင့်ပေးလိမ့်မယ်တဏှာယံခင်တာဖြတ်ပေးရလို့ရှိရင်ဖြင့်တို့ဖြင့်ယနေ့ကံဉာဏ်တွေ့ရှိတဲ့ပုဂ္ဂိုလ်တွေကိုသေးသေးချာချာမှတ်ပြီးသေးသေးချာချာဒုက္ခကြသိမ့်ပါအောင်လို့ဆိုတဲ့စိတ်ထားနဲ့တရားနာကြပါလို့ဂရုပေးလိုက်ပြန်ပါဘုရားအဲ့တော့ဓမ္မရှင်မှာဟောခဲ့တဲ့အတိုင်းပုံမျိုး၆ပါးဇတ်ကိုပဲပြန်ပြီးဒီကရာဓမ္မတွေအလုံးနဲ့သိရအောင်ဆိုပြီး
များကြီးကသဗ္ဗနုပမတုဆိုပြီးဒီကလာဘုံမျိုးချက်ကောင်ဆိုပြီးဒီကလာဟောထားတာရှိတော့ရှိဥစွာဒကာဓမ္မတွေခန္ဓာကိုယ်ကြီးကိုမှတ်လိုက်ပါဦးတဲ့ဘယ်လိုမှတ်ရအောင်လို့ဆိုတော့ဒီလိုလုံးဝအနာတွေကကြွနေတဲ့ပုဂ္ဂိုလ်ဟာသူ့တွေနဲ့တိုးလိုက်တယ်ဆိုလို့ရှိရင်ဖြင့်ပင်ကုန်နာကလည်းရှိပြန်၊သုညိညာကလည်းတိုးပြန်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့ကြီးတဲ့ဒုက္ခပြင်ရှာမတွေ့တော့ပါဘူး။တွေ့တယ်အမြင်သေးရဲ့လား။မှန်ပါဗျာ။ပင်ကုန်နာတွေကလည်းဘုံကြီးရ။မှန်ပါဗျာ။ဒီကံသုတွေနဲ့တိုးတယ်ဆိုသုညိတဲ့နာ၊သုစုတဲ့နာတွေကတိုးလာအောင်လေဆိုလို့ရှိရင်ဖြင့်ဒီရဲ့ကြီးတဲ့ဒုက္ခကကြွဲလို့ကတိတ်တို့ရှာလို့တွေ့ကြအမြင်သေးရဲ့။မှန်ပါဗျာ။တယ်လည်းဆိုရပါ။ဆိုပါဗျာ။အဲ့ဒါကြောင့်ဒဂရမတို့သေးသေးချာချာမှတ်ကြစမ်းပါဒီခန္ဓာကိုယ်ကြီးကအနာရိစုပုံနေတဲ့ခန္ဓာကြီးလို့သေးသေးချာချာမှတ်ပါဒီခန္ဓာကြီးကဘာခန္ဓာကြီးပါလဲဒါခွန်ကြီးကပြောတာမဟုတ်ပါဘူးနော်ခန္ဓာကြီးကဝေနဲ့ခန္ဓာလို့ခရကဟောထားပါတယ်ဒါကြောင့်ဒီလိုလုံးမှာဘာရိစုပုံနေတယ်ဆိုတာချင်းဒဂရမတို့ရှင်းကြလင်းကြသမ်းပါအောင်ဆိုတော့ကိုယ်ခန္ဓာဉာဏ်ငယ်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့မှဝေဒနာကဝေဒနာခန္ဓာကအစုဆိုတော့ဝေဒနာစုကြီးပါရလားမှန်ပါလိမ့်မယ်ဝေဒနာစုကြီးတဲ့ဓမ္မတို့အခုတရားနားနေကြတဲ့ဓမ္မတွေခန္ဓာကြီးကဘာပါလိမ့်ဝေဒနာစုကြီးလို့သိသိချာချာမှတ်ကြပါနော်အဲ့ဒီဝေဒနာစုကြီးကဟုတ်ပါရဲ့လားလို့စဉ်းစားကြည့်ကြပါဒကာဓမ္မတို့ယခုထိုင်နေတာမရှိဘဲမပြောင်းနိုင်မပြောင်းခွင့်နဲ့ထိုင်နေကြရလားမေးရင်ဘယ်နဲ့ပြေး။ဩပြင်ဘဝေနာလားအကျဉ်ဝေနာထလာတာလား။ဒါကြွေကျောင်းဝေနာထလာတဲ့ဥပအောင်တို့ပြောင်းရရွှေ့ရပြရနော်။အတွင်းလားပြန်လားစဉ်းစားကြပါဦး။အကျောင်းဝေနာရင်ငကောရှိရတယ်ကြွလာ။ဘာတွေပါလဲ။ငကောရှိတာတွေကြွလာတာဆိုတာသိကြဘူး။အင်းငကောရှိတာတွေကြွလာလို့မသက်သာဘူးဆိုတာလည်းရှင်းပြလင်းကြပါပြီ။ထိုင်မှတ်တဲ့ဘယ်တရားဓမ္မတို့ဒီရင်းတဲ့ကိစ္စတွေ၊ချောင်းဆိုးခြင်းတဲ့ကိစ္စတွေ၊ဟမ်ဘုန်းကြီးကရရင်ညာကရမ်းနဲ့ပြင်းပြင်းစင်းစင်းတဲ့ကိစ္စတွေမရှိကြဘူး။ဟာဘာခန္ဓာကြီးမို့ဤမြတော့ဓာရီပေါ်လာပါလိမ့်မယ်။အော်ဝေဒနာခန္ဓာကြီးဆိုတာသူများပြောလာတဲ့ဓမ္မတို့ကိုယ်တော်လုံးစုနေတာပဲလားကိုယ်လုံးစုနေတာပဲဆိုတာသိကြကြအော်ဒါဖြင့်ခွင့်ရတဲ့ဓမ္မတွေခန္ဓာကိုယ်ကြီးဟာဝိပါကဝေါကံခန္ဓာကိုယ်ကြီးလို့ဆွဲချက်တာတင်လိုက်ပါတော့ဥပအောင်လားဝေါကံခန္ဓာကိုယ်ကြီးဓမ္မတွေဘာခန္ဓာကိုယ်ကြီးပါလဲဘယ်လိုမောရပါတင်ပဲလေရှင်အောင်လေးခံရတော့ဟိုဘက်ပြောင်းရဒီဘက်ပြောင်းရဒီကျန်ကောင်းကောင်းဝင်ထားရနဲ့ထပြေးရဒီလောက်တရားကောင်းမရှိဘူးလားရှင်ကြီးကိစ္စရှင်ငယ်ကိစ္စဆာလောင်မောက်တဲ့ကိစ္စဒီအရေးကရှိတော့ကောင်းကောင်းဝင်ထားတဲ့နေရာကပဲထပြီးပြေးကြရအင်းကောင်းကောင်းဝင်ထားတဲ့နေရာထပြေးရပါလေဆိုတဲ့ကောဝေဒနာကြွလို့ဝေဒနာထလို့ဆိုတာသိကြကြအင်းဒါရင်ဘုန်းကြီးတို့တရားဓမ္မတွေ၌အကောင်းရာထတာကအဆိုးရာထတာကဆိုတာစဉ်းစားပါဦးအင်းဝိနည်းခန္ဓာကြီးရထတဲ့ဥပအောင်ကြီးသိသမ်းပါအောင်တရားဓမ္မတွေအခုလာကြတာခြုံငယ်ယုံငယ်လေးနဲ့လာကြရ
phải là dòng lũ anh nào gọi là lũ phía ấy nào là số nhà là phía bu nào là số nhà là phía khán là gì học chẳng là lũ xin mà cái phu là phía đã dòng phải đi xin vì là cái nhà phải là phải là lũ sau hiện thì ông bằng lũ rồi về đi là chẳng phải chẳng lũ là khán là lũ yêu mu khán là yêu cái lũ sang xã mu dòng cái lũ dòng phải lũ thế này đi nếu như là thế này thì có đang ăn đang ăn số sếp bị cái gà là cái gà là chết đi chả đâu, sau khi này thì khai chả làm à, về nhà số gì mà về nhà cú là cái gà vào đây phải à, về làm phát giám, ô đây là làm gì, giám mà lo làm nên giờ là ông về đây, giám mà lo làm nên giờ là mua cái rồi về nhà cú em mất đàn này, bây giờ sẽ là giờ là cú. Làm alo làm nên giờ là về nhà cú em là cái giờ là quên là cú yên là cái già, đi lô quên là cú để xe mà là mà xe đó vào bu xuống đi quên là gì cả đi qua quên là đi na qua quên là khán là này nêu về, có cái qua là quên là khán là này nêu mà là bà ba chỉ để đâu, ta xem quên là già có yêu cả, sao không tin đi cả là ta già vào rồi sửa để đi vào vậy, bao giờ? Không biết cái này có gì à, quên là xin như thế sửa là bao bài. Đi lễ vào đây là mà đi, về nhà chỉ là bố cố sưu lên nhà đồ đồ gia bằng. Về nhà chỉ là bố cố sưu lên đồ đồ gia bằng. Xin ra vào đây là mà đi, về nhà chỉ là bố cố sưu lên sát đi lên đồ lên mấy sưu lên xin phim. Bố mô vi về nhà đi cho gì thả gì hết sưu lên xa. Nhân dân vì đi cả là nếp bố đào mà lô rô vào. Lô gia đi là. Cái đó là mà cái là quên nói chuyện này, suy ra đâu ra rồi là phải ra sao và nó mà tụ mà thế cho họ đâu giàu, họ lẽ họ bảo về cái cái gì mà nói mà về, về cái này có gì à, về cái này là gì nữa, bên đó có anh nào đấy ở sông Sì, anh nói nào ở sông Sì, mấy chị giàu, bên đó có anh nào ở sông Sì vậy. Tôi khảo quên nào, tôi khảo quên nào, tôi khảo quên nào, tôi khảo quên nào đây là sống sĩ. Tôi khảo quên nào, tôi khảo quên nào đây là sống sĩ. Tôi khảo quên nào, tôi khảo quên nào, tôi khảo quên nào đây là sống sĩ đó. Thái chẳng là cú là mà ta, cú là bị giá rô tông nhà chả lưu mây chẳng là gọi chẳng là bà cú quên nào kênh này sở ra phía mà sĩ bà vui lục phía là khó lực đi. Bố bà chá. Ê, đà chào. Chúng ta là cô gì à, bà sư chí bà linh đồng quý giá giam bảo. Chúng ta là cô gì à, bà sư chí bà linh. Quên là sư chí sư là tí chá chá. Ô, ta biến thức ai rằng mà rồi, anh nhớ xong nhá. Nhớ nhớ bố mô xong bí thức ai là nhé là, xin ra chí xong thức ai rằng mà rồi, mà đề ra xa yê yê là. Quên là giam bảo, à chúng ta là lý sư lúc nhá. Mà đề ra nhớ lý khăn yê chá yê là. Bạn nói gì rồi vậy? Mà chúng ta nói gì rồi kìa? Rồi vậy? Nếu vô mô vụ kia nên nếu vô mô vụ nhà tòa ấy chạy là mấy thằng? Hả nếu vô mô vụ gặp bà biểu lợi rộng rộng mê rồi chúng ta nói gì rồi chúa là mà số lúc kìa? Vậy vì vô rơi ra ấy chạy là số lúc mấy thầy thả là mấy số mấy số bê gà thả là mấy rơi gà thả là đó? Ô bà nhé. Ô đi gà rằng mà đi. Khăn là cô gì à? Bà khăn là gì bà lì? Vì nó khăn là gì sử ra rồi bà chá. Vì lưu bà phì phì, vì lưu bà lì lì, vì lưu bà phì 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 phì. Vì nó chó là lưu xin. Đi gà rằng mà đi. Công việc không nào? Vì nó chó là lưu xin. Vì nó lì lì lì, chú lì lì lì, vì nó lì lì. Ai bù ra đất bảo vì nó lì lì. Mấy giờ là lì xin. Vì nó lì lì lì, công việc không nào? Xem nhà tôi đi à? Ồ, bây giờ cái này mà đi à? Thế này, khán giả gì gặp xin? Vị bà cả, vợ cả, người nào khán giả gì thế? Ý gặp xin thì bà là sửa làm mà được không? Có bà già? Khán giả gì à? Bà khán giả bà đi? Người nào khán giả gì thế? Sửa làm đi già già? Ồ, đi người nào gì nữa? Bây giờ tôi lục sao bà mà lấy sửa làm mấy gì chứ? Về gọi lưu tên này bà mà lấy. Về gọi lưu ế găng gọng này tư bà mà lấy. Xin ra chí xanh thầy gái mà rú đi khăn nhà cô chí à. Huyên là khăn nhà chí xếp xin thầy rõ. Phô tà lưu xin nế xin mà xin
ဒီရက်ကဟိုရကူတော့မယ်ဆိုနေရတဲ့ပြအိမ်များရှိရတာမေးရတယ်။ဘာကြောင့်မဆေးရင်အရင်မေးရပါလား။ဒါကြောင့်ဘာအရင်မေးရပါလဲ။အင်းဆေးရင်အရင်မေးရပါလေဆိုတဲ့ကောဓမ္မတွေစဉ်းစားကြည့်ဘာကြောင့်ဆေးရင်အရင်မေးရလဲဆိုတော့ကိုယ်ဝေနာစဉ်းစားရေး။ဘာရေးပါလဲ။ကိုယ်ဝေနာစဉ်းစားတဲ့ရေးဆိုတာသိကြကြ။ဟုတ်ကြလို့ချင်းစားရတော့ဆရာကဆိုင်နေကနာလေးများရှိရတာမိတ်ဆွေတင်ကလေးများရှိရလားဆိုတာကမမေးရဘူး။အင်းကိုဆာနာကြီးကပါသွားတဲ့ခါကျဆာနာကုဝေယဟိုမှာကျွေးမဲ့မွေးမဲ့ဆိုင်နေကျွေးရမွေးရဣခံမဲ့လူတွေကိုတော့အနာကုရဖြူမဆင်းများရှိရလားအကျုံးမလာရဘူးဆိုတာပြောရတယ်။ဘယ်နဲ့យ៉ាងဒီဖေးဆိုင်ကြီးမေးရပါလိမ့်မလို့ဆိုတော့ဝေဒနာပဲမဟုတ်ခရာ။ဘယ်နဲ့យ៉ាងဖေးဆိုင်ကြီးမေးရပါလိမ့်ဝေမာဇေမုဆိုတာသိကြကြ။ဩတရားဓမ္မတို့သွားရလာရမှာလဲစိတ်ချရတာဘယ်လိုရှိလို့ပါလိမ့်။အញ្ញာမေးရတာလည်းဘာရှိလို့လဲ။သောရသောက်ရရှိရလားလို့မေးရတာ။ဥရိယာတိကဘယ်နဲ့နေတော့မေးရတာ။ဩခင်ဗျားတို့ကတခါတော့အကုန်ဝေနာစုအပြည့်စုံကြီးရှိနေတော့ဒဂရမရေအကုန်ရှိရဲ့အရှင်လေးရှိကရှင်းနေမှာဒဂါသက်သိရင်ရှိမှာပါလားဒီတဲကပဲသွားရင်လာရင်လည်းဥပအောင်သေဖို့ဆိုတာကြားလို့ရပြီဘုမရှိရင်လည်းရှိတာဓာတ်ဓာတ်တွေရှိတယ်လည်းရှိတာနဲ့ပဲသေဖို့ဝင်သွားရသေးတဲ့ပုဂ္ဂိုလ်တွေလည်းသွားရင်လာရင်လည်းအိဋ္ဌရောက်သွားကြတာတွေလည်းအမြင်လားပဲမဟုတ်လားအင်းဘယ်နဲ့ကြောင့်ဒီဒုက္ခကြီးနဲ့လာလာတွေ့ရမှာလဲမဟုတ်ဘူးဝိနေခန္ဓာဝိပါကဝိကြည်ရတာလို့ဗျာဘယ်နေရာမှာသူမသေးဘူးလို့ဆိုတဲ့နေရာကမရှိဘူးဗျာဘယ်နေရာသူမသေးဘူးဆိုတော့ရှိကြရဲ့အဲ့ဒါလေးကြောက်ကြကောင်းလို့ဘုရားသခင်ကိုရမေကြီးကဝေနာနံခယောဘိက္ခုနေသာသောပရိနိဗ္ဗုတော်ကိုင်းပါလိမ့်တယ်ဝေနာနံဝေနာတို့ကိုခယံကုန်ရှုနိုင်တဲ့ပုဂ္ဂိုလ်ဒီခယောကောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဒီနေသာသောနေတနာတနာရှိသည်ဖြစ်ပရိနိဗ္ဗာန်တော်ပြိလေသာပရိနိဗ္ဗာန်သံဃိဟောတိဖြစ်ဟောချပြီဝေဒနာကောင်ရှိပြကြတယ်မှာကွာဆိုတော့ဝေဒနာမြောင်းကြည့်ဝေဒနာမောင်းကြည့်ဝေဒနာဆုံးအောင်လဲရခြင်းခန္ဓာပြောက်ခန္ဓာပြောက်သွားတဲ့ခါကျတော့အင်းအိမ်မနေလို့ဖြန်းဖြန်းသွားသွားမယ်လာမယ်ဆိုဖြန်းဖြန်းသွားတာအဲ့တော့နိဗ္ဗာန်ဆိုတာဒီဝေဒနာခန္ဓာကြီးသတ်သိမ်းလို့ချမ်းသာတာအဖြစ်ကိုရရဲဆိုတာလေဝေဒနာဆိုင်ရင်များကြရရှင်းနေအောင်ပြချပါလေသဘောပါကြအေးဒါကြောင့်ဒကာရမတွေခန္ဓာသတ်သိမ်းရပါတော့ဆိုတဲ့အိဗေဟာသေးသေးသိမ့်သိမ့်အိဗေလို့မှတ်လိုက်ပါနဲ့လွန်ကြီးကျယ်ခန္ဓာတဲ့အိဗေပဲဆိုတာကိုလေးလေးဆော့ဆော့မှတ်ကြစမ်းပါဒါရင်ဒကာရမတွေခန္ဓာကိုယ်ကြီးရပါခန္ဓာကြီးပါလေအော်ဝိနေခန္ဓာကြီးနော်အခုတရားနာနေကြတာပြိဿတ်တွေကလည်းနေတာဟုတ်ကောင်းကြီးကလည်းပြည့်လေကြောင်းလည်းပြည့်လေဒီတိုက်လည်းမဆံဘူးပြင်းမဲ့လည်းပုံနေတာပဲဒါဝိနေနဲ့တရားနာနေကြရှေ့လိုက်ကွာကြောင်းလိုက်ကွာလှဲ့လိုက်ကွာရတာဖြောက်လိုက်ကွာဒီလိုနဲ့နာနေရဒီလိုနဲ့တရားနာနေရတော့ဒကာဓမ္မတို့အန္တရာယ်ကင်းဝေးရှင်းနဲ့နာထိုင်ကြတာလားအန္တရာယ်ရှိရင်လည်းနားရတာပါခင်ဗျာ။ဒါပဲကြောက်ကြရှိ။အန္တရာယ်ကံပေးခြင်းနဲ့နားနိုင်ကြတာလား။အန္တရာယ်ရှိရင်လည်းနားနေကြတာပါခင်ဗျာ။ဒါပဲကြောက်ကြရှိ။ဒီပြင်သာရှိသေး။ဩော်ဒါရင်ဒီဆရာဘုန်းကြီးကလည်းခေါ်ပြောပြန်ခင်ဗျာကလည်းခေါ်ပြောပြန်တော့မှရပ်သိမ့်တာအေးပါလေ။ဝိရဏခန္ဓာစัจကြီးသိမ့်တာအေးပါလေဆိုတာအခုညာနဲ့ပေါ်လာသေးဘူးလား။မြန်မာလို့ရှိရင်ဗျာဝဝရလည်းပြီးကြမှာမဟုတ်ဘူးအစားနဲ့ကုလို့လဲအဝတ်နဲ့ကုလို့လဲအနောက်မွေးကြံလေးနဲ့ကုလို့လဲမပြီးနိုင်ပါဘူးတဲ့ဓမ္မတော့နော်ကြံလုံးစီလုံးပေးကြလာပါရင်နဲ့ကုပြန်တော့ရောမွေးလေးချွေးလေးစိမ့်နေနဲ့ဖို့ပြီးကုပြန်တော့ရောမရပါဘူးအနတ္တကိုအနတ္တရထားတဲ့ပုဂ္ဂိုလ်တွေကတော့မူမဲ့တာပြင်နေတော့ဗျာဒီလိုရှိလို့တော့မရတာဘူးဆိုတော့သိသိကြကြကမှတ်ကြပါတော့ဆိုတော့ဆိုသတိပေးလိုက်သဘောကျဘာခန္ဓာကြီးပါလိမ့်ဒီတိုင်းနေလဲဝိညာဉ်ခန္ဓာဒီထဲမှာတရားဓမ္မကြီးဝိညာဉ်ခန္ဓာကြီးရှိပါရဲ့တန်းနဲ့သူတော်တဲ့တိုးကြပြန်တယ်
ဟုတ်ပြန်နော်ဝိနည်းခန္ဓာကြီးရှိပါရဲ့နဲ့သူတော်တဲ့တိုးတဲ့ဆိုတာရှားမဟုတ်ဘူးဒကာရမတို့သေးသေးချာချာမှာကိုယ်ခန္ဓာကဝိနည်းခန္ဓာအနာရည်ပြည့်နေနော်ဒီအနာပေါ်အနာရှင်းကျင်တာနဲ့သူတော်တဲ့တိုးပြန်တယ်ဆိုတော့ကောင်းနိုင်ကြသေးရဲ့လားမှန်ပါဘူးညာနေကြည့်ပါညာနေကြည့်ပါဒီဆရာတော်ပြောနေတဲ့တရားကညာနဲ့နားထောင်မှာဘုရားတော်ငွေတရားကလေ ဧကံတိကြလိုက်ပြီဆရာဘုန်းကြီးပြောနေတဲ့အတွက်ဩညာနဲ့နားကြည့်မှာဖြစ်မှာပါလားပဂရိမြေလုံးပဂရိငါးနဲ့ထောင်လို့ရှင်တို့အိဗေမရှင်းမလဲတဲ့အိဗေရောက်မှာပါလားဆိုတာကိုလည်းစဉ်းစားထားကြပါမှန်ပါဗျာ။ခိုင်းနေရမှာဒီခန္ဓာကြီးကဝိနည်းခန္ဓာကြီးနော်။ဒီတိုင်းနေလို့ကိုရကြရင်မရပါဘူး။ခိုင်းမင်းငါအင်္ဂါလေးချွေးခဲ့ပြီးကိုရေးလေးချိုးပေးခဲ့ပြီးကိုအဝတ်ဒီလေးရှင်းပေးခဲ့ပြီးကိုတရ
khơi khoa ya. Ê giang đây sơ vô khơi bian tha ya. Nên đi rơi gà nhóm giang đây sơ hô bè xưa lê ya. Nên đi giang đây bì đi gà la. Tâm hồng kinh nên là nếm ai xuyên công bì đi gà la. Thế ya hông quân ya. Ô bè lưu thá lưng mà mê ya bà la. Bè lưu sơ giang. Ô bà khăn nà mô bà lê. Vì nà chí xì nì ra. Thế gà mà rơi. Vì nà chạy lại bì đi ya nà nì ya. Vì lâu nếm à vì nà kết tạ quân ya rê. Sô bì đi gà la. นานเลยตะโกไปจ้ะครับวิโลสิกุปิริกาละวิชาปิริกาละนายากะนี่တော့ชัดสุดทุกขเวทนาก็ถ่าถ่าได้ทุกขเวทนาปองเนี่ยทุกขเวทนาชี้ยิ้มผิดได้ทุกขเวทนาถ่าတော့ไกลนี้เวทนาเนี่ยเป็นนานแล้วไม่ผิดบ่าวสิกุปิริกาละเตียนน่ะจ้ะนานเป็นทุกขเวทนาเนี่ยนานเลยไอ้ยังทุกขเวทนาเนี่ยนานเลย นอกบ้านก็จ้องมาทุกขเวทนาก็จ้องมาเนี่ยทุกขเวทนาก็ไอ้ชุบตัวเปลี่ยนเนาะกุ้งยังมาจันทร์น่ะก็ก้องอะไรจาลาบาบีสุภิริกาละทุกขเวทนาก็ไอ้แช่ลาเปลี่ยนเนาะเปลี่ยนไปเปลี่ยนให้อ่ะเปลี่ยนให้อ่ะเปลี่ยนน่ะทุกขเวทนาชุบไปทุกขเวทนานี่นานเนี่ยย้อนอุปกาเวทนาก็ไม่แยกออกเลยเพิ่นสิอ่ะเตียะก็ย้ายออกสุภิอุปกาเวทนานี่ปองเลยจู้ซ้ําเนี่ยเนี่ยๆๆจ้องมาเนี่ยๆๆตะโบจี้ลาบิ นั่นน่ะจอมมาเนี่ยๆๆตะโบจี้ลาบิตะโบเนี่ยลาบิตะกาธรรมะเรอุนุเตยะก็ไหนไว้ชื่อลาลูกตะโบไฉ่อองเปล่าลาบิสรแล้วตะกาจวยตริฆาบะตะกาอุลูกตะกาติตุตริฆาบะอะยังน้องก็ได้นานเลยว่าทุกขเวทนาเนี่ยเวทนาเนี่ยก็นานนี่ล่ะทุกขเวทนาเนี่ยโกแล้วมาทุกขเวทนาชื่อลูกหน้าแรกก็อุปกขเวทนาเนี่ยนานนี่นานแรกจ้าล่ะผู้เนี่ยบาเวทนา เออกูก็บ่มามานานกันเนาะว่าบาเวนาเนี่ยนานเออทุกขเวนาเนี่ยถ่ายไปได้กะล่ะอุปกขเวนาเนี่ยนานได้หรอชินญาเออถ่ายนะบาเวนาเออนานได้ก็จ้างได้ก็โอ้ตะโกลงก็ทุกขเวนาตะเล่อุปกขเวนาตะเล่เนี่ยนานได้เตียนานนี่ล่ะ ဆိုတော့ဝေဒနာခန္ဓာနဲ့နားနေတယ်ဆိုတော့ပေါ်ကြ။ဩခွန်ကြီးဓမ္မတွေမလွတ်လာလိုက်တာ။ဆိုင်နေတဲ့ဥပ္ပခာဒုက္ခဝေဒနာ။အဲနားရတဲ့ကြားပြန်တော့ဥပ္ပခာဝေဒနာ။ဒီသေးကနေဒီမတိုင်ခင်တော့ပါဘူးဆိုတော့ဘာဝေဒနာဖြစ်လာ။အဲဒုက္ခဝေဒနာနဲ့နားနေပြန်ပြီဒုက္ခဝေဒနာနဲ့လည်းသူကနားလုံးမဖြစ်ကြဒုက္ခဝေဒနာဖြစ်ရနေပဲတခါဥပ္ပခာဝေဒနာနဲ့နားနေတယ်။အင်းကြပ
ာပါစဉ်းစားပါသဘောပါလာပြီတကားကျွဲတကားဦးသဘောပါလာပြီတရားဓမ္မတို့အစခံကြတာဒုက္ခဝေနာနဲ့ဥပ္ပခဝေနာနဲ့တရားနာဒုက္ခဝေနာခန္ဓာကိုယ်ကြီးမရှိမရောမသိဘူးပေါ့ဗျာအဲဥပ္ပခဝေနာကနားရဲကကြားတာနဲ့နားနေကြသဘောကြအဲတော့ကြကြတော့ဒုက္ခဝေနာကမရှိဘူးဒုက္ခဝေနာရဲ့ကျင်လာကြီးရဲ့ကြိုက်လာကြီးရဲ့အဲရွှေမှာတော်မယ်ဆိုတော့ဒုက္ခဝေနာနဲ့ပဲကနာနေရပြန်တယ်ဆိုတာသဘောကြအဲဒုက္ခဝေနာနဲ့နာပြီးဥပ္ပခဝေနာကကြာဥပ္ပခဝေနာနဲ့ကြာနေတော့ဝေနာသုံးပါလဲပြီးတခါပြင်တဲ့အချိန်ကျတော့ဥပ္ပခကချုပ်သွားပြီးအဲဒုက္ခဝေနာလေးနဲ့နေပြန်ဥပ္ပဝေနာလေးချုပ်သွားပြန်ဥပ္ပခဝေနာနဲ့နာရပြန်ဆိုတော့အိုးတရားဓမ္မတွေဘာတွေများလုပ်နေကြတာလဲငါမေးကြတော့ဝေနာလေးလက်ခံစားနေရပါတယ်ခင်ဗျာ
ဘယ်လိုမှကြံဝေဒနာတွေနဲ့ခံစားနေရတော့ဘယ်ချိန်ဝေဒနာကျင်းတော့လို့မေးလိုက်ပါလဲပေါ်လာရပေါ်လာပြီပေါ်လာပြီတရားဓမ္မတွေဘယ်ချိန်မှဝေဒနာမကင်းတာရှင်းလင်းသိသွားပြီဩဒုဖြစ်ဆိုကြီးဆိုတာဒါပဲဟေးဒုဖြစ်ဆိုကြီးဆိုတာသဘောပါရဲ့အဖြစ်ဆိုကြီးနော်ဒါကြောင့်ဝိပါကဝတ်ဆိုတာဖြင့်ပေါ်ရပါပြီခင်ဗျားတို့လူ့ဘဝရပါလိမ့်ဆိုတဲ့ကံနဲ့အဲလူပြေရောက်ကြောင်းတဏှာနဲ့ပြည့်ပြင်လိုက်တဲ့လူ့ဘဝရောက်ကြောင်းကုသိုလ်ကံနဲ့လူ့ဘဝတတ်နေတဲ့တဏှာနဲ့ရောပြီးဆူတောင်းလိုက်တာအခုတော့ဖြင့်ဝေနာမျိုးစုံခံစားရတဲ့ခန္ဓာကြီးရပါဘောလားဘာကြီးရထားပါလဲဝေနာမျိုးစုံခံစားရတဲ့ခန္ဓာကြီးရထားတော့ဩမှားလိုက်လေခြင်းခန္ဓာမရတယ်လို့လုံးပြီလို့ရှင်းနေဝေနာပဲဖြစ်မှကျွတ်လွတ်သွားလေရဲ့ခန္ဓာရတယ်လို့လုံးပြီတဲ့အခုဖြင့်ဝေနာသုံးမျိုးမလွဲပါမရှောင်ပါနဲ့ခံစားနေရတော့တယ်ဆိုတဲ့အဓိပ္ပာယ်ရှင်းတော့ပေါ်ကြပါဘူးခင်ဗျားတို့အမတန်မှအခုခန္ဓာကြီးအဖြစ်ကိုပြောနေတာခုနိုင်ဘဲရှိသွားပြီခိုင်ကျွေးတခါတည်းရေးမိလိုက်ဘာခန္ဓာကြီးရတာဝေနာမှတစ်မျိုးတည်းလားဘယ်မျိုးလဲခြားလိုက်ရင်၅မျိုးများရှိတယ်ဒီကကြမ်းလိုက်ရခြင်းဆွတ်ချက်မျိုးများရှိရဲ့။ဩော်တရားဓမ္မတွေကံကောင်းကံမကောင်းအကြောင်းအရင်းတို့ဖြစ်ရတဲ့ဖြစ်တွေကဖြင့်ဝေဒနာ၃မျိုးနဲ့ဝေဒနာ၅မျိုးတို့ဝေဒနာဆွတ်ချက်မျိုးတို့ခံစားနေကြရတယ်။ဒီထက်လူကြမ်းကများပါသေး။မပါပါဘူးတရားဓမ္မတို့ပါကြရင်ဖြစ်နေတယ်ဆိုတော့ဝေဒနာမပါဘူး။ပေါ်ကြ။ဒီဝေဒနာကိုခင်ဗျားယနေ့အကျိုးလို့ဟောတော့မယ်ဒီဓမ္မတွေဒီဝေဒနာခန္ဓာဝေဒနာခန္ဓာကြီးဝေဒနာမျိုးစုံခံစားနေရတဲ့အထဲမှာလောအောင်ကြောက်အောင်ကဒီဓမ္မတွေဆရာဘုန်းကြီးကမကယ်တင်ဒီဓမ္မတွေကမလိုက်ဘူးဆိုလို့ရှိရင်လူမိုက်တရားဘောဖြစ်ရတော့မယ်မဖြစ်ရဘူးလားဒါကြောင့်ဆရာဘုန်းကြီးကတော့ဝေဒနာမျိုးစုံကယ်တင်လို့ဒီဓမ္မတွေကကယ်တင်တာကိုကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေဇွန်မိတ်တိုင်းမှသာရင်အမှန်ရောက်ကြတော့မယ်သောမိတ်လဲရလိမ့်မနော်ဘုရားဟောနေတဲ့တရားကျွတ်လို့ပြင်မကြိုက်ပါဘူးဆိုလို့ရှင်မကြိုက်ခြင်းနည်းနိရုခန္ဓာကောဝေဒနာပဲအဲဒီဝေဒနာပြီးတော့ငါမင်းကမပြောက်ပြောက်အခုမှာပဲဒီကောင်လည်းမကြိုက်လည်းလိုက်ဝေဒနာရှိတဲ့ဇာတ်ကိုပြင်မကြိုက်လည်းလိုက်တာလိုက်လို့ငါကအကျမ်းဟောပဲလို့မှတ်ပြီးတော့ဘာဖြစ်လို့လဲဆိုတော့ကလေးသူငယ်လူငယ်နဲ့ဒူးနေတဲ့တန်ရခရီးတွေတွေဖြစ်နေပါတယ်ကလေးသူငယ်လူငယ်နဲ့ဒူးတဲ့ကံရခရီးတယ်ရင်ဖြစ်ပြီးဒီကရနေတော့ကလေးဆိုတာတနည်းအားဖြင့်တစ်ခါပြောရတဲ့ဓမ္မတွေလေးဘက်ကလေးပြောရတဲ့ကလေးဟာလေဒုချောင်းလေးတွေ့လည်းပါးစပ်ထဲဖြစ်ကြောက်ခဲလေးတွေ့တော့ကျင်သူကတော့အကောင်းထင်တာပဲလူကြီးကကြည့်နေလို့ရှိရင်ဒီကလေးပြေတော့မယ်အဲ့ဒါကြောင့်လူကြီးကညာဘက်ဘယ်ဘက်လက်မောင်းနဲ့ပြေပြီးညာဘက်လက်ညှိုးနဲ့လက်မောင်းနဲ့ကောက်ပြီးဒီကရဒီမကြီးစီတို့လို့ဒီကြောက်ခဲတို့လို့ဒီဒုချောင်းတို့လို့အတင်းဆွဲထွက်ရတယ်ကလေးကတော့ငိုမှာပဲကလေးကမကြိုက်လို့ငိုမှာပဲငိုပဲငိုမှာမှသေးတာတော့မဆိုးတော့ဘူးဟဲ့ငိုတာပိုးထွက်တာရေမကြီးနဲ့ဆိုပြီးအမေမိဘကချွတ်ထွက်ပါလိမ့်မယ်ဒီမှာလည်းဘုရားခင်ကိုရမေကြီးကတရားတော်မတွေကဝေဒနာတွေခံစားနေရတော့ဒုက္ခဝေဒနာတော့သူကြိုက်ရင်ကြိုက်မှာပေါ့ဗျာကြိုက်ရင်မချွတ်ထွက်ပါလိမ့်မယ်မင်းတို့ဒုက္ခဝေဒနာဖြစ်เสียတဏှာတဏှာဖြစ်เสียဥပါဒဏ်ဥပါဒဏ်ဖြစ်เสียကာမဘောကမ္မဘောဖြစ်เสียဇာတိကရာမရဏမင်းတို့သေဘောဝင်နေဒုက္ခဝေဒနာခံစားနေလို့ရှိရင်ဒါကြောင့်အတင်းဆွဲထုတ်ရမှာကွာသဘောပါကြခင်ဗျားတို့ကြိုက်တာကိုဆွဲထုတ်ရမှာဘောမထုတ်လို့တော်ပါခင်ဗျားတို့အစားကောင်းလူပြေလွန်နေနတ်ပြေပြီးတဲ့မှာအစားကောင်းမယ်ဆိုကြိုက်သေးတယ်ဘုမမျိုးတော်တာကမကြီးစီတို့ကြောက်ခဲလို့ဒုချောင်းလို့ထွက်တော့ဝင်နေပိတ်သေးပြီဇာတိကရာမရဏလမ်းသွားမှာကြောင့်ခင်ဗျားကဆွဲထုတ်ဒါကြောင့်ဒုက္ခဝေနာမှာဖြစ်ဖြစ်ရှိအောင်မှာပဲကွာသဘောကျဒုက္ခဝေနာနဲ့ဖြစ်ရှိအောင်ဥပ္ပခဝေနာနဲ့ဖြစ်ရှိအောင်ဝေဒနာမှာမင်းတို့ကောင်းကျိုးပေးမှာမဟုတ်ဘူးဒုက္ခဝေနာမရှိဘဲနဲ့ကနာဥပါဒံကံဇာတိသရမရဏပဲလက်မယ်ဥပ္ပခဝေနာမရှိဘဲနဲ့ဝိဇ္ဇာသင်္ခါရဝေခြင်းပဲလက်မယ်ဒုက္ခဝေနာမရှိဘဲနဲ့ဒေါသသောကပရိဒေဝဝိဇ္ဇာသင်္ခါရပဲပြန်လဲဒါကတိဘယ်ဝေနာကောင်းအဲ့တော့ကျွန်တော်တို့
xoay thâu mà xe à phụ nhí gà xoay mà thâu tò bà mà là thâm nhá lúc bà kì lý bà là thâm bà chạ thâm bà chạ thâm bà chạ thâm bà lì à phải áo chìa lại ưu bà mà nó chế dì nâng là thâm bà chạ chạ bà ế thô chạ chạ phụ bì à mà chì gà mà chế dì nhá chào khen mì hôn nì ra hà rù mà lì chăm thô chạ chạ phụ bì bà mì hôn nì chạ ai có xóa mà thôi nhìn đồ bà Phật tổ vẫn đã bày tế mà sơ rộng mình là phải xóa cho bà Thì phía là phê huyên nà mà không có huyên nà có con chú này mà không có quả Sô phi Ở trên áo là mà đi bà lên bà bà này thì phải xóa này xóa cho mình vậy Thật có bà chá Ô tất cả là mà thì phía là kinh cổ đông nhà gì cả Mấy bà này chú đông mùi nó Thế nhớ là lý bà cho cái lê đi Tuy là có nhiều lê cái lê này chú này thế ai ra giống soi thùng này vào đây, sau đó vừa rồi chỉ nhận là tôi bỏ ra giờ vào, xin nhờ, đây đa viên, khán giả gì à, bác khán giả, tụi nhau ba má mà chỉ là tụi bác khán giả vào đây, tụi thấy là quên là biết thông chi, ai ra đây thao chi mà rõ cả, đồ khán giả đồ sau đó thì bỏ là, mà bỏ là vừa ก็ได้ก่อนนายโยกายนี่น่ะดูละนี่กันดาโตไอ้อมาจีนเนี่ยแหละดูละว่าพี่อีสระอุตสาหะนี่ธรรมะนี่ล้วยล่ะครับกูก็ธรรมะรู้ไอ้เนี่ยอ่ะท่านมาแต่ไหนเข้าปูลานี่เนาะครับก้อมมาเอากะแค่นี้เนี่ยบอกว่าโมดิเนี่ยปังกามีมีมีเนี่ยถ้าไปถ้าละจอมอ่ะนะนี่ก็รู้ว่าแค่ไปเนี่ยนามหมดไปน่ะตูก็ปอกกว่าละแหละอนาธิก็จั่วกุญญา อ๋อถ้าอย่างนั้นเตียงหมดตาตะบี้เลยเสียพุ่นนี่อากัวก็เลยเสียลูกก็จะเลยไอ้จักรตัวนี้อันนั้นนี่ก็ไม่มีก็ตะมิ้วเอ้นี่ฤาษีก็มาแล้วไม่ชื่อไม่ใช่อะไรก็ตะมิ้วอุรุยาธิธรรมขันธ์เนี่ยตะมิ้วแค่อย่างที่ขันธ์ญาติเนี่ยเวรนาเนี่ยพุ่นนี่ก็จั่วล่ะดีนี่ก็จั่วล่ะเนี่ยสการะมาริมะล่ะครับได้อย่างที่ขันธ์ญาติอานาขันธ์ญาติโหลมาเลยครับที่ขันธ์ญาติบาขันธ์ญาติโหลมาครับ อนาคันดาชื่อเนี่ยปกปู่ขุนนี่ก็ผิดสิพญาก็ผิดสิเปลี่ยวชาขุนนี่ก็เลยเปลี่ยวพญาก็แฟนโหยพญาก็เปลี่ยวขุนนี่ก็ฮ้อบ่เนี่ยเวลุเปลี่ยวกันเถอะพญาธรรมะโหดีนาจีเนี่ยสู้ได้ไม่โตจักบาเนี่ยบริปิเลยดีนาจีเนี่ยสู้ได้ไม่โตจักบาเนี่ยสู้ดาป้อจักดีนาจีเนี่ย ဘာဖြစ်လို့ဘင်္ဂောနာရှိတယ်ဆိုမနှထာနာဖြစ်မှာဆိုလို့ဘင်္ဂောနာဘောမှာနှထာနာဖြစ်မှာဟုတ်ဆူရမတိုးပါနဲ့ဘယ်လိုများပါပါလဲဆူရမတိုးပါနဲ့လို့မားရပြန်နဲ့ဩခက်လိုက်ကြတရားဓမ္မတွေဆရာဘုန်းကြီးကခေါင်းငါကြောက်ခဲမမျိုးပါနဲ့ဆိုတော့ငါလည်းပြောခဲ့တယ်နော်အခုတကယ်ဆူရမတိုးပါနဲ့လို့မားပြန်ပြီဘုရားကမားပြန်ပြီဆရာဘုန်းကြီးကတတိပေးပြန်ပြီ ว่าจ้ะเวทมโตเนี่ยเค้าเนี่ยรู้แล้วเวทนาชื่อแกเลยเวทนาชื่อมาไม่ได้หรอกเค้าเนี่ยรู้ว่าถ่ายถ่ายไปสู้ได้เจ๊ได้ดันแยกก็เลยตะชั่ถ่ายไปตึนเนี่ยเลยเป็นโหยชื่อแกน่ะบอกว่าสู้ได้เจ๊ได้อนาคตก็ถ่ายตึนไปส่วนเพียงอ๋ออมัยจีไม่เลยจริงอนาจีอ่ะชาတော့มั้ยไม่สู้ได้กูล่ะ เอ้ยดาเรติတော့ဘုရားသခင်ကိုရမေကြီးကခမည်းတော်မျက်လုံးပေါက်ကလေးဆူးတဲ့တိုးတော့မျက်လုံးပေါက်ကနေပြီးကြည့်ဟုတ်ကဲ့ကလေးလေးရှိတယ်ဒီမြေးလေးရှိတယ်ရှည်ကြည့်တယ်သမီးလေးရှိတယ်ဒီကြည့်လိုက်ပြီးဆိုအောင်ဘာမှဖြစ်ပါလိမ့်ညနာလေးကကျိုးလို့နင်းတင်းတော့ကဆူဆူပြောပင်ဝနာရှိတဲ့အဲမှာသွားပြီးကြည့်လွဲတာနဲ့ပြင်မဲ့သွားတော့ဆူးတဲ့သွားတိုးပြန်တာနဲ့မျက်လုံးနဲ့ဆူးတဲ့သွားတိုး
sư đệ đồ mi đồ. Sư đệ đồ mi đồ. Hồi ba sư đệ sư ba sư xa. Và ông nhà lông mà lên mà rẻ rồi, nó. Sư đệ lo là gì đồ mi đồ. Thế cái này, ba nhà dưới bà lên, ngay ba dưới bà lên, ngay mấy ba dưới bà lên, ngay sư đệ, thì cái đấy, thế cái này con. Về ý ba ông sư đệ sư đệ. Có bao giờ? ဘုရားကခန္ဓာကိုယ်ကဘင်္ဂောနာရီပြည့်နေတယ်မင်းတို့ကသူးတယ်မတို့ပါနဲ့ဆိုတော့မျိုးလုံးဘောက်ကသူးတယ်တို့တယ်ကြည့်ခုဒိဋ္ဌိနဲ့တခါသူးပြန်ပါဘောလားဘယ်နှစ်ချက်ရှိသွားလဲ
bên ngô na bò mà na chén nè, bên ngô cái này đi à, cái anh này đi à, quên nè khán à, cái này na bò mà đi vào mình suy ra suy lại cái này cái cái mà được, cái suy ra quên nè cái gì này cái cái này, na suy ra đi, mấy ai biết rồi, ô không gì cái cái mà được mà, cái mà như thế này là na cái gì cả, na bù cái mà na cái gì này là chén, đi vào mình suy ra cái đó, cái này là chủ đề của chúng này đi. Vậy lúc đó lên chào chị à con người ta cái này lúc đó lên xuống mà xuống ra rồi xin xin mấy người cũng mà chơi được xin đi cái gì rồi xuống ra rồi đi mà chơi vào này rồi xin chơi cái này rồi thì khu vực là đâu phải biết đâu không có biết là như vậy xin anh là có lúc đó lên đi đi chơi ông này cái giờ ông đi chăm mà lúc vẫn ta lại ra xuống đấy con này cái giờ mà lúc vẫn ta đấy tao bảo đấy xuống đấy xuống rồi mà xuống rồi เออวันตาเลยเวรนาทุกข์จําไม่อยากถ้าอดุ้งมาลาเราจะไม่ได้สู้ๆดีเวรนาทุกข์ก็ล่ะนะโหจําอะไรเวรนาจําอะไรเนี่ยไอ้เจ้าทุกข์เวรนาสู้ๆไม่จําอะไรก็ไกลๆเลยนะว่าเย็นนาเย็นจักกะเลยเนี่ยไอ้เจ้าทุกข์เวรนาสู้ก็สู้เลยแต่ก็เนี่ยลงใหญ่มากอย่างนะแต่ก็อุ้งไปลูกว่าเลยมันยังสู้ได้ไม่อย่างเนาะมันยังไปลูกว่า โอ้เป็นไงล่ะเป็นคนหน้าชื่อแท้มาเว้ยสการะมาหรือชื่อๆเนี่ยน่ะเปลี่ยนยากเป็นคนหน้าชื่อแท้มาสการะมาหรือเค้าเรียกว่าไม่มีไม่มีกูก็เป็นว่าไม่มีเป็นตัวละกันน่ะก็เรียกว่าเวรเนี่ยขนาดนี้ดีใจนี่เนี่ยก็ช่วยได้จ้ะแล้วต้องเนี่ยจ้ะนี่ก็เลยต้องเนี่ยเออแต่เป็นว่าจั่วอะไรเวรน่ะดีแท้ก็ไม่มีการะ โอ้สิว่าเอเลจิละจังโหแท้เลจิละจังนี้แท้เลก็เสร็จแล้วแล้วเปลี่ยนแล้ววันป่าเด้ต้องน่ะซะสู้ได้สู้ก็สู้เปลี่ยนนะต้องน่ะก็เวรน่ะตนาไม่เอาล่ะไอ้นี้แท้เลก็เสร็จแล้วก็เปลี่ยนได้สู้แล้วท้องน่ะก็เวรน่ะเอ็งดาเปลี่ยนสการะมาหรือเปลี่ยนไม่ก็สู้ก็สู้เปลี่ยนเปลี่ยนไม่ก็สู้ก็สู้เปลี่ยนเลยสการะมาหรืออดุ้งน่ะเวรน่ะเปลี่ยนมาน้อเวรน่ะถ้าสู้ได้สู้เปลี่ยนน้อเวรน่ะติดกันไม่เอาล่ะ ก็จะดูสู้ได้เนี่ยแหละบัดว่าเว้ยสรุปก็จะล่ะจับเสียก้องนี่ครับเออแล้วมาเอ็งมาจําพูดกันเนี่ยเตียสรุปบ่ล่ะจ้ะครับคันนี้อ่ะเป็นกว่าบากันนะอายุนี่เล่ละกันเนาะอศีลเล่ละกันเนาะอศีลสู้ได้ก็ไม่สู้เออก้องกันเนี่ยโดยเฉยก้องได้สู้ๆใช่จ้ะแล้วเวรน่ะ มาลองน่ะเนี่ยเปลี่ยนเนาะท้องน่ะก็สู้ดิโอ้ครับเด้เป็นโกเวรณาบ่เวรณาขึ้นเนาะครับนอกดึกอาตมาก็บ่ได้เปลี่ยนเป็นโกเวรณาก็เวรณาขันธ์ที่เอ้ยเวรณาขันธ์บ่มาเค้าเนี่ยอิจฉาชื่อมาจ้ะเวรณาฤทธิ์ชั่นไปขันธ์ได้พอเปลี่ยนดอกเลยอ๋อดึกอาตมาก็บุรีอ่ะเพิ่นขึ้นสรุปเค้าเนี่ยรู้ป่ะครับบ่ป่ะจ้ะบุรีอ่ะ ผู้เลี้ยงเป็นเส้นเลยสรุปท่านนี่ตัวเองชื่อเวรณาขันธ์ก็ตกกว่าตัวเองไม่ชื่อเป็นโกเวรณาจีก็ไม่เป็ดว่าเลยนะเวรณาโตล่ะว่าเลยสรุปแล้วก็อ๋อดีแล้วดีแล้วทุกข์ภิญไม่ชื่อหรอกว่ากูสรุปบ่ล่ะบ่ล่ะเด้อล่ะญาณยอกจ้ะเป็นโกขันธ์ก็บาขันธ์นอกก็ไม่ใช่แก่อายุเดียวจ้ะวนเนี่ยต้มละก็ดองละก็ฤาละก็สู้ๆลูกผิดแต่เวรณา เป็นโกกะเวรณะขันธ์ว่ามาสู้ๆแล้วเวรณาเนี่ยชักเรียกล่ะโตเปลี่ยนเนาะกูอยู่เปลี่ยนละล่ะยินเนี่ยบ่ขะเหมียวเรียกท่าได้บ่มันแน่เลยล่ะบ่ป่าจ้ะไอ้ดาเปลี่ยนอตันนี้อตันรู้ว่าสู้ได้ดีกะเลเล่ก็เจ๋งงูเลยถ้าบ่ผิดไปแล้วเฉยๆเปลี่ยนแล้วก็สู้ก็สู้เปลี่ยนกะเลเล่ก็เจ๋งงูเลยแก่ใครจะได้กะเหมียวนี่บ่ผิดต่อไป ดูเลยก็วันนี้เด็กน่ะอนาเมียอูอ๋อเด็กอาตมาก็สาเรียลาละแกอเมศีก็เผ็ดสีก็จนเอาเนี่ยต้องไอ้ชีวิตกูก็ไม่ผิดจะไม่รู้สึกเด็กเนี่ยเด็กน่ะสุญญังนี่ก็อาตมาเป็นโกนาบอมาดุติยาอนาจ้าได้อนาก็ขึ้นน่ะเป็นโกนาบอมาจ้าได้อนาก็ขึ้นเนี่ยเนาะอ๋อนี่กูก็เลยอนาเว้ยดุติยาอนาถ่ายอย่างเดียวสรุป ที่ว่าเพียงกับบาวีที่ว่าเพียงแต่ละสู้ว่าอย่างไร
မယိမ့်မိကြဘူးတော့ခင်ဗျားတို့ကမယိမ့်မိဘူးတသီသံဃာကကြာပြီဘာကြောင့်လဲအနာလေးတစ်ခုရော့နေပြီယိမ့်မိလားသမီးကြီးကသံဃာရာတော့ကြာပြီဆိုတော့ဘာရောမြတ်ဘုဆိုင်ကသံဃာရာတော့ကြာပြီဆိုတော့အနာတစ်ခုရော့နေဒီကဒိတ်နဲ့ဖြစ်တယ်ဘုန်းတော်ကအနာရပေါက်ခြင်းဘုန်းကြီးကအနာရပေါက်ခြင်းဩခင်ဗျားတို့ကအနာမရှိအနာရှာတယ်ကလည်းမနှဲလာပါဘူးမနှဲပါဘူးခင်ဗျာတဲ့လေဆိုပါဆိုပါပါခင်ဗျာဒါကဲမပြီးဆိုပါဆိုတာခင်ဗျားတို့နော်မနှဲပါဘူးခင်ဗျာဒါကောမပြီးဆိုပါဆိုတာမပြီးတော့ပဲဆိုတာကောင်းကောင်းရိပ်ကြည့်ခလားခင်ဗျာဒါရင်တော့ဖြင့်အနာများမရှိလို့ရှိရင်ခင်ဗျားတို့ကသွားမြန်မေးမေးပါဘူးအမှန်မေးကြော်လေးသားပြောလေးကမျက်စိမျက်နှာမကောင်းဖြစ်နေတဲ့ကပြောအမေမပြောမြင်ဘူးပြောမှာတော့နေလို့ကမှလုတ်ရွေးနေတာနေလို့ကိုကြီးပဲပြောကြရှိပြောပေါ့ဘူးကြရရှိဘူးရတာပေါ့အမှန်ငါကဝေဒနာတွေကနေပြီးနောက်ဝေဒနာတောင်းရတာပေါ့ဟာဖြစ်ကြတာတော့ဝေဒနာမရှိလို့တောင်းတာအမှန်လေတက်တဲ့တရားကလည်းကုသိုလ်ဓာဏတွေကမျှယူရတာအောင်တယ်ခင်ဗျားတို့ဒီဘက်ကမျှယူနေတဲ့စိတ်ကအများကပါလားပြောတော့လေအေးဘူးပူမျှပေါ်ပါအမှန်ကြောက်ကြရရှိရလားဘာလဲခင်ဗျားတို့သုံးနေကြရဲ့အေးအေးသူပူမြပေါ့ရေခဲလောင်လဲရေခဲလောင်လို့တည်လဲတူတူပေါ့မိလောင်လဲတည်လဲတည်သရာတရားကောင်းပါလားကောင်းပါပါရောင်းလောင်းတယ်ရောင်းလောင်းတယ်လို့မဆုံးနိုင်ဘူးလားပြီးတော့ပြောလိုက်တယ်ခင်လောင်းလို့ပြောတာအဲခင်လောင်းလို့ပဲကောင်းတယ်ဆိုတာရိပ်ပြီလားခင်လောင်းလို့အမေကတော့ခုမှမကောင်းပါဘူးအေးသူကူမြဆိုတာအေးလေအေးဘွားတူတူသေးမယ်အေးပတ်သေးလည်းတူတူသေးမယ်အကူမီးတော့ကင်းလေဟုတ်ကူလားဒီအေးသူကူမြဆိုတာတော်တော့ကရာတရားမဟုတ်ဘူးနော်ခင်နှုံးလို့ဆိုတော့အပေကောင်းမယ်ထည့်လိုက်ပြီယူလိုက်တဲ့ဖြစ်ချက်မှာတလုံးမှမမှန်ဘူးဘုရားဓမ္မရေတလုံးမှမှန်ပါရဲ့လားအမလေးဘုန်းကြီးဓမ္မရေတကယ်ထူးဝိမ့်နေပါလားဒါကြေကြီးပါရပြောင်းနေတယ်ပြောကြောင်းပါအားလို့ပြန်သမီးမင်းကြီးသေးလားမင်းကြီးပါဘာဖြစ်လို့ဆိုစွစွကျန်လို့စွစွကျန်လို့ရှင်းပြီလားဒါရင်အရဟံဓမ္မလေးဝိပဿနာညာမသိနိုင်လေဘူးခင်ဗျားတို့သိုးရတဲ့ပြည့်တွေကမကုန်နိုင်တာနဲ့ပြောနေရဝိပဿနာညာနဲ့မသိနိုင်လေဘူးလေးနိုင်ထိုးတော့မယ်ဒါကဓမ္မလို့အတွင်းကဝေဒနာတွေမှာမသိနိုင်မဆဲနိုင်မနိုင်မနှင်းဖြစ်နေရတဲ့အချိန်ပြင်မဲ့ဝေဒနာတွေများအေးတူပူမြနဲ့တောင်းမြန်ယူသေးတယ်ဆိုတော့တရားကျွယ်ဇုံလုံးကမဟုတ်ကြလားမနာကြနဲ့နော်ခင်ဗျားတို့ကအခုဖြစ်နေတဲ့ဖြစ်တွေကဘာလဲကြီးစားမှလာတဲ့ဓမ္မတွေသမီးလေးသွားမေးတယ်ပြောပြောကြရရှိဘူးကြရရှိဒီလိုပေါ့ယောက်ျားမြုံးကုန်နေတာဒါကောင်းတဲ့လုံးမဟုတ်ဘူးမရောက်ဘူးမဟုတ်ဘူးသူကမလို့ရှင်းမပြရလေမျိုးပုံနဲ့ကောင်းတယ်လို့မဟုတ်ဘူးအမလေးကိုယ်ကကိုယ်ရင်ကောင်းတယ်လို့ပြောပြအန္တရာယ်ကင်းမကောင်းဘူးအန္တရာယ်မကင်းမှကောင်းတယ်ဥပမာပြောတာပဲပြတ်သွားလင်းပြီလားအမလေးတရားဓမ္မတွေကဒါကိုပဲခင်ဗျားတို့ကအမျှရည်ရှင်သေးတယ်ဆိုတော့ဒီကကျိုးဖြတ်ပြီအဲ့ဒီဘူမြကရာအမျှသေးတာပဲခင်ဗျာရှင်းရပါရှင်းပါဘလို့ယူတယ်ဆိုတာပေါ်ကြဘလို့ကြာလုံးကြီးယူပါကြာလာပြီဗျကြာလာပြီကြာလာပြီရင်းပြီကြာလာဒီယူရလဲကုသိုလ်တွေပဲနာမထကိုမထရသေးဘူးမထရဘူးဟင်းယူရစီတုံးမရှိနေသေးတယ်ဖွင့်တော့ကအေးဒါကြောင့်ဘုန်းကြီးရဓမ္မတွေကုတရားဘောဓမ္မနေကြခင်ကြတော့ပြမနာမရပဲနဲ့အတွင်းနာနဲ့ပဲခြေစမ်းဒကာဓမ္မတို့တချို့ထိုက်ကြရသွားကြရသွားကြရနေရာပြင်ကြရမရှိကြဘူးဒါကဘာနာလို့ညာအတွင်းနာအိမ်ကြတော့ဘာနာတွေရမလဲဟောအကြောင်းကတော့အတွင်းနာအိမ်ကြတော့ပြင်နာအတွင်းနာနှစ်ဖက်ညာဘယ်တော့အန္တရာယ်ကင်းလို့ဝေးခြင်းညာဒါဖြင့်ဘုန်းကြီးချင်းတို့ပြောပြရသေးတော့ဒကာဓမ္မတို့ဝေဒနာစောက်ဒိမ့်မရမယ်ဘယ်လိုပါလိမ့်ဝေဒနာစာသိမ်းမှရမယ်နော်ကောင်းပြီတရားဓမ္မတွေခန္ဓာကိုယ်ကြီးကဝေနဲ့ခန္ဓာပြင်မကအာယံလေးကသုရိခန္ဓာကိုယ်ကြီးက
ဒီမှာကအာယုံလေးကဩသူလေးကဟိုကသမီးလေးကမျက်နှာညိုလိုက်သားလေးကမျက်နှာမကောင်းလိုက်ပြီဆိုရင်ဖြင့်အမင်းကြီးကဘာများလိုပါလိမ့်မယ်မတော်သူတို့ဝေဖောက်သွားကိုကျွန်းလေးကြီးရဲ့အင်းထိတ်ကနေထိတ်ကနေမလာဘူးလားဟိုကျင်လိုက်ကြတာခင်ဗျားတို့ဒိဋ္ဌိဒိဋ္ဌိမြင်နေကြားမယ်ဆိုရင်တမျိုးလုံးကိုဖူးနေမှာနည်းနည်းကြော့နေဖြစ်လားရင်းမိဘလားအမလေးကြောက်ကြကန်းလိုက်တဲ့ဖြစ်ဖြစ်တဲ့ကာရမတို့ဘယ်အိမ်သွားကြည့်ဒိဋ္ဌိကြည့်နေမယ်ရင်းမိဘလားအမလေးဆိုးလိုက်တဲ့ဖြစ်ဖြစ်တဲ့ကာရမတို့ဘယ်လိုရလူချမ်းသာရှိလဲပြင်မဲ့ဆူဆူလို့ဒိဋ္ဌိဒိဋ္ဌိအပြင်ကိုယ်ပေါ်ကျတွေးလိုက်တော့အိုရင်းနိုင်လေးတွေးလိုက်တော့သားတဲ့သမီးတွေကလည်းပြုံးယုံနဲ့ဆိုင်ရဆိုင်ရအတောင်ဆုံးလို့ပြန်ရတယ်ကကိုယ်ရင်းနဲ့တွေးလိုက်ဒိဋ္ဌိဒိဋ္ဌိလာသေးတာလေမလာဘူးလားဆိုင်ရဆိုင်ရတွေကိုနေရာရကြချပေးကြတာနေရာရကြမဖြစ်နိုင်မဲနေမှာဆိုလို့ကဒိဋ္ဌိဒိဋ္ဌိပေါ်ပေါ်လာတာဆရာခင်ဗျားတို့ဒိဋ္ဌိဒိဋ္ဌိကလုံးလုံးလုံးလာတယ်ပြင်လာရလို့မငဲလားအတွင်းလာရလားဩခန္ဓာကိုယ်ကြီးကအတွင်းလာရအပြည့်ရှိပြီလားပြင်လာသူတွေသူ့လိုက်လို့ပြောလာတဲ့ဒိဋ္ဌိပါဏိကရောအော်ဒီကဓမ္မရထားကြီးကဒီနာထောက်ခံနေကြတော့ဝုံဝုံနဲ့လောက်တာအတူကတခါတည်းလို့ရင်းမိကြခင်ဗျားတို့ဝင်နေမှာကအော်ဒါပြန်နေဝင်နေမိသားထုတ်ကြတယ်သိုးနေပါတော့ဒီနေ့ကလားအမေဒါအကြည့်သိချာညာအကြည့်သိချာတော့ကောင်းနာကဝေဒနာရအငယ်သိမချတော့ဒါပြန်ခင်ဗျားတို့ဒီကြီးတွေငယ်တွေကပြင်မက်ကဆူးလေဆူးတွေပါလားမြင်တော့ကျူးတဲ့သူတွေကြောင့်ဝေနာဝေယဒဂရမတွေပုံးနေအိရင်ကသူ့ညီလိုက်တာမြေရည်များကြတွေ့ဒါအိရင်သူ့တဲ့သူ့ကိုဘုရားကျွေးကြောင်းမရလို့ဒီဟာသာဆုံးရင်တော့အခက်ကြီးပါပဲဆိုတဲ့အိရင်သူ့လိုက်တဲ့ဓမ္မယုံသူ့တွေကနဲ့သူ့ချလိုက်တာမြေရည်တွေကိုတခါတခါဘယ်သွားလို့သူ့တာအိရင်သူ့တာဗျရင်မိကလားဘယ်ကနေသူ့တာပါအဲအိရင်ဟိုပြင်ကဓမ္မယုံဗျာဟိုမှာကျွေးနေရှိနေတယ်ဟိုရောင်းနေဝယ်တဲ့လူကခက်လိမ်ရင်ခက်ကောက်ခြင်းရင်ရံမုံမျိုးခြေရတဲ့ခက်ပြက်ပြက်ဖြစ်နေတယ်ဆိုအိုးဒီသူ့လိုက်တဲ့သူ့ကတောင်းပြတော့တမျိုးဘူးသူ့မသူ့ဝယ်ဘူးလားတခါလေသူ့တော့လာပဲဘယ်အိရာကဲမလူညာသူ့လာချတော့မေးမင်းလည်းပြောဘဒူးမှချင်းချပါဘုရားဓမ္မတွေရင်းမိဗလားဘယ်ကလာတယ်သူတို့ဘုရားကိုတွေ့ရှိတဲ့ရှင်ဗျာရင်းမိဗလားအင်းဘုရားဓမ္မတို့အိယာတဲ့တော့အထုံးဖြစ်ဘူးတဲ့သူ့တော့သူ့ခံတယ်အိယာကမောင်းနေတော့အထုံးစမှာဆိုတော့အန္တရာဒုစမှာဆိုတော့ရတယ်မဟုတ်တာလာခိုင်းတယ်ဆိုတော့အဝေးကသူ့တော့သူ့ခံနိုင်တယ်နောင်ရရည်လားဘုရားဓမ္မတို့ခန္ဓာကြီးကဘာခံတော့ဒါကအနာပြည့်ဆုံးရှိသေးတာအင်းပြင်းလို့တွေ့သူတော့နှထနာမဖြစ်ရအဲ့ဒါကြောင့်ဘုရားရှင်ကိုရမေကြီးကဒကာရမတို့ဝေဒနာသိမ့်ကြဝေဒနာသိမ့်ကြဇမ်းပါกว่าဝေဒနာသိမ့်ကြဇမ်းပါกว่าဆိုတဲ့ဥစ္စာများခင်ဗျားတို့ကောင်းကောင်းချောင်းချောင်းကြီးလိုက်နာခြင်းပါလေချောင်းချောင်းပါတော့နည်းရှင်းကြလားအခုတော့ပြန်ဒကာရမတွေကသာရိကကိုယ်လိုကြိုက်လိုက်နေပြန်လို့ရှိရင်ဝန်တာတဲ့ဝေဒနာကဝန်နေစီပေါ်ပြန်တယ်ဆောလောကံလေးလုပ်လိုက်ပြန်တော့ဝန်နေတဲ့သူကသူ့ပြန်မသူ့ဘူးလားအနာမေးနာမြန်တော့လေဒကာရမရုပ်သေးကနေပြီးသမင်းအင်းသမင်းစာရင်ကဟာညာညာလေးလေကိုကြိုက်တဲ့နာမည်နာမည်ဆိုရင်သုံးလကအနာထမထဘူးလားအင်းဝန်နေပြီးနေပြီးချစ်ချစ်ကြော်ကြိုက်တဲ့အခါကျတော့ဒီသုံးလကဝေဒနာသောမရဝေနာမထဘူးလားဒါကပြင်မက်ကရှူးတယ်ရှူးတာဗျာပြင်မက်ကရှူးလို့ရှူးတဲ့ဝေနာကအသေးအတွင်းရှိနေတာကအပြည့်အဟောင်းနဲ့တင်းနဲ့ယောဂီကာလတရားဓမ္မတွေခံနေရတဲ့ဝိပါကဝခန္ဓာကြီးဆိုတာပေါ်ကြကြောက်เสียကောင်းရင်ရကြရင်ဒီဒီခန္ဓာမကောင်းဘူးသိသိချာချာပြောနေတယ်ဒါကြဲခုပြောနေတာတော်တော်ရှင်းအကြောင်းဝေဒနာကပြည့်နော်ပြည့်ပါပါဘုရားပြိမကဝေဒနာပြည့်အောင်ဆူးတွေဆူးတာကလည်းနည်းလားပြည့်ပါပါဘုရားခဏအတန်ကဆူးရယ်အနံ့ကအရာဓာတွေကများတစ်ခါကြည့်ကြလာတဲ့ခါကျတော့ကိုယ်မကြိုက်တဲ့ဟင်ကြိုက်တဲ့ပုဂ္ဂိုလ်ငုံမချာနိုင်တဲ့ပုဂ္ဂိုလ်ကချက်ထားလို့ငုံမချာနိုင်တဲ့ပုဂ္ဂိုလ်များစိတ်ဆိုးလိုက်တယ်အရာဓာဆူးဆူးရံတော့ကြာအဲကောင်းမွန်လေကိုယ်ကခရင်ပြက်တာတော့မသိဘူး
ူရှက်ရမကောင်းဘူးဒါဆိုပြီးစုနေတာပဲဘာကြောက်ကြအဲအတွင်းစုတွေကလည်းစုလို့အပြန်ကနေဒီရတာရင်စုတွေကလည်းနဲလာဒါကြေးကြရမြေကြီးကြရမြေရေမြေကြနှကောင်းတွေတွေများယူနှကောင်းမှတ်တွေများကြလာပြီဒါပြင်စုစုတာနဲ့ဒေါင်းလာတာဖြစ်ရင်းမိကြအဲဒါလိုမစုပါနဲ့ဆိုလို့ရှင်ရတယ်ဘုမကားလို့တော့မနေနိုင်ဘူးဒါကြေးပြိပိတ်ကြိုက်တယ်ပြောရှင်ပြောနေမပြောတယ်ဘူးလားငါတွေထွက်လာပြီကခင်ဗျစုတဲ့ဝေဒနာမတတ်ပါဘူးဆိုတာတော့မှဖြစ်စားနေတော့ဆိုးပါဝေဒနာမရှိရင်မနေရဘူးဆိုတော့ခင်ဗျားတို့ကမြောက်အနာရလို့ဖြစ်နေပါတော့ရိပ်မိလားလူတွေမှာဘာအနာရလို့ဖြစ်မြောက်မြအနာရတော့ဖြစ်နေတာသင်္ကဝါရအနာရသူကလက်ကလက်ကလည်းဆော့နေဘာလို့အဲ့ဒါအနာရသေးသွားတယ်ကြီးလားခင်ဗျားတို့ကဘာနဲ့ဖြစ်သင်္ကဝါရအနာမရှိဘူးလားပြင်မဲ့အနာရရောင်းနေကျိုးစားလိုက်တော့အနာသေးတာကြီးလားဒါကြောင့်မရခင်ကိုယ်မရဒီကံညာကြီးကရောဂါတော့ယောဂါပြည့်ရှိกว่าဘန္တာတော့အိမ်မှန်နေတူတကွာကဲသဘောကျတယ်တော်လေးတယ်လည်းမပါရဗျအဲဒီလိုခန္ဓာကြီးကိုရှုပေးရဩဘယ်ဝင်လာပါပါယောဂါဆိုယောဂါတော့ဒါလည်းဒီယောဂါထလာပြီယောဂါလေးထလာပြီယောဂါလေးနဲ့ပြေးပြန်ပြီယောဂါလေးထလာပြန်ပြီယောဂါလေးယောဂါရှိတဲ့အဲယောဂရှိတဲ့ယောက်ျားမင်းကသိပြန်ပြီယောဂရှိတဲ့ဝေနာရရတော့ဒါဖြင့်ဝေနာရပေါ်လာဝေနာလေးကြောက်ဒါတယောက်တည်းရလေဒါကကြောက်ပါလေဝေနာရပေါ်လာကြောက်ပေါ်လာသိရောဩဒါဖြင့်ဒကာရမတို့နေပြီးစားပြီးဒကာရဒကာရတော်မကဝေနာလေးနဲ့နေလိုက်တော်မကဝေနာလေးကသိလိုက်နေပြီးစားရင်လည်းလူပဲယောက်တည်းဒီကနေ့ဆိုရပါဆက်လိုက်ကြောက်သွားလိုက်ဆက်လိုက်ကြောက်သွားလိုက်ဆက်လိုက်ကြောက်သွားလိုက်ဆက်တာကဒုက္ခဝေဒနာကြောက်သွားတာကဒုက္ခဝေဒနာသေတာဘူးဗျရင်းနေကြဒါကလူတွေအများကြီးသေနေတာပေါ့ဝေဒနာခန္ဓာတွေအများကြီးသေနေတယ်ဘုပ္ပတနာညာနဲ့သွားတော့ဘောဂတော်ဆိုတယ်ဒီလိုသွားရတယ်ရင်းနေလားခိုင်းဒါကရတာရင်စူးစူးတာပဲရှိပါသေးတယ်ဟုတ်တာပါရင်စူးစူးတာကရှိသေးတယ်ဟုတ်တာပါရင်ဆိုတာအထည်လေးကြခဏတည်းချီးကြပေါ့ဗျာဘုပေါ်ပါဝတ်ထားတဲ့ကတ်နေတဲ့ထဲလေးတွေဒီထဲလေးတွေကပဲတစ်ခါတည်းကြတော့ဖြူဖြူဝတ်တဲ့ခါကြတော့ဖြူတွေကလည်းများထွက်လာတယ်ဒုက္ခဝေဒနာမပေါ်ဘူးဟာဖြူရံမိဂါဓမ္မတို့ပြင်မကထဲကနေထုချလိုက်ဘာဝေဒနာတွေပေါ်လဲငါတို့ချိုးလိုက်ပြန်တော့ဘာကြအေးလေးပလာပြန်ပြီဆိုတော့လေဒုက္ခဝေဒနာပေါ်လာတော့ကြနေလာပြန်ပြီဆိုတော့ဒုက္ခဝေဒနာပြင်းစုစုတာနဲ့ဘုရားပါရင်ပြင်းစုစုတာနဲ့ပဲအနာတမျိုးရအင်းအတွင်းကကြွလာတော့အတွင်းနာကတမျိုးပြင်းနာတွေကပြင်းကစုစုလို့ပေါ်ပါလေအနာတွေကဆိုတော့အနာဝင်မျိုးနဲ့လေနှစ်ထပ်နာပေါ့ရဒါပြန်ဘုန်းကြီးတရားဓမ္မတွေအန္တရာယ်ကင်းလို့ပြေးခြင်းကြရလားပြင်းနာပြင်းနာတွင်းနာနှစ်ထပ်နဲ့နေရပါပြီခင်ဗျာဘာလို့ကြောက်ကြရှိဒီမြန်မာရှိသေးဘာသာနဲ့နေကြပါလိမ့်ပြင်နာရဲ့အခွင့်နာရဲ့အပြည့်ပြင်မကအာယုံရဲ့ရှုလို့နာတဲ့အနာရောအပြည့်တွေဖြစ်နေတာဓမ္မတွေပဲချိန်နာကင်းပါလိမ့်မလဲပဲချိန်မှနာမကင်းဘယ်နှမာနဲ့နေရကြုံဘယ်နာဘယ်နာလိုက်အဲအခွင့်နာပြင်နာနဲ့နေရပါလိမ့်ခင်ဗျာပြုံးများတခါတည်းနေကြတကဒုက္ခဝေဒနာကြွတယ်ဒုက္ခဝေဒနာကြွတယ်ဒုက္ခဝေဒနာထမဲ့ညာသွားတဲ့ခါဒုက္ခဝေဒနာထပြုံးနေတဲ့ခါဒုက္ခဝေဒနာဝေဒနာတစ်မျိုးထောက်ပြန်လာမဲ့နေပြန်တော့တခါတည်းဆိုတော့ဒုက္ခထပ်တည်တည်လေးနေလိုက်တယ်ဆိုတော့ဥပ္ပခာဝေဒနာရင်းနေပါလားဝေဒနာကင်းရလားပြုံးနေတော့ဘာဝေဒနာနဲ့နေရမဲ့နေပြန်တော့ဟုတ်ပြီရင်းလိုက်တော့ကဲဝေဒနာသုံးမျိုးလှည့်ပြီးခံစားနေရတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဩဒီလူမှာဒီတောင်ကတက်ပါမလားမြင်သေးရဲ့တက်ပြမြင်သေးရဲ့လားတက်ပြမမြင်တော့ဘူးဆိုတာသဘောပါကြဒါဖြင့်ခွန်ကြီးကဒီလိုပုဂ္ဂိုလ်တွေဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖျားစီကနေယူပြီးကြတာဒီလိုမှမကဲတင်လို့ရှင်ရင်ဒီဝေဒနာဇတ်နဲ့အမျိုးကြီးမျိုးပြီးပယ်သွားကြပြီတော့ဒီဝေဒနာတွေကောင်းအောင်ဟောနိုင်မှာ
ဒီဝိညာဉ်ကောင်ရှုနိုင်ကြမှာဒါကဓမ္မတို့ဒုက္ခခတ်တဲ့ငင်းငင်းရောပဲဆိုတာသိကြကြကြွတဲ့ဖုတ္တံဆက်ပါတော့မှာတုတ်တယ်နော်ဆက်ပါတော့မှာတုတ်ဆိုတာ၆ခုကဘိုးကောင်နေဖောရမှာအဲ့ဒီကိုမရောက်သေးဘူးတရားသူ့အစလက်ရှိသေးတယ်ဒါကအုံးကြီးကသူ့ပါရီကအစနော်သဘောပါကြ ไอ้นายพุทธบาลีสูริกาสูบีริกาแล้วนี่ธรรมะเองสูริกาแท้จ๋าวุธรรมะเองสูอ่ะกานะพุทธบาลีสูอ่ะโกโลเองสูวันนั้นเราไม่เอาธรรมะเองสูอ่ะอุมันบังมาได้ปิสิริกะอโสยะก็ชื่อไม่รู้เลยโดยเฉยเนี่ยเด็กนะตัวเตียะปิสิริแล้วบาลีมาเตียะปิสิริแท้ๆนี่แท้ๆนี่แท้ๆนี่มาโอ้ ဘုရားကျိုးစွာလည်းဆက်မှဆင်ကဲ့တခါပြလာတာပြကြပြီလားဝိနည်းကြောင့်ပြရတယ်ဆိုမြင်ရကလားတော့မမြင်ရပါဘူးပြတွေးပြီးတပူတာအဲ့ဒါဓမ္မအရှင်ကလည်းဆုလိုက်တဲ့အခါမလာဘူးလားမလာပါဘူးသဘောကျရှေ့ကြတော့အုံမင်းမစွန်ဖြစ်ပြီကလားခိုးလို့ရမှာဖြစ်မှာကြောက်ကြမတွေးပြီးတော့စုနေလေဘုရားတော်မင်းကောင်ထောက်ခံရမရှိတော့အခုကျွေးလို့မင်းနေတယ်အပြန်ရင်ကိုလေ နောက်ကြတဲ့ဆရာကပေါ်ကြတဲ့ခါကျတော့ကိုယ်ကလည်းတော်မွေးတော်မြတ်မှန်ကြီးဆုပြီးကြလားအဘုရားမှာမကောင်းနိုင်တဲ့အခြေအနေများပြည့်မြတ်ပြေးကြမလို့ကိုကြိုးကြီးနဲ့အမတွေးမြတ်စုနေလေမလာဘူးလားအဲ့ဒါကဘာစုပါလဲဓမ္မယောမစုပေါ်ကြပါစုပါလေဘာလဲဓမ္မယောဒီနေ့ကပုဂ္ဂိုလ်တွေကခါလာကြတယ်ဩသူကကောင်းမွန်နေတော့လေတော်သေးရဲ့ကောင်းမွန်နေတော့ကောင်းတာကစုစု အဲကောင်းမွန်နေတော့တပည့်ချိန်ရမပြန်လားမိကရုဏမယုံချဒုံးလာတဲ့သူတွေကမဆိုးကြဘူးလားသူအကျင်ရုံးနဲ့ရေးကြံသဘောဖြစ်တာတော့မမေးတော့ပြင်စုရောကျွန်းစုရောပဲရေးနေလားဘာဖြစ်တာလဲနော်ပြင်စုရောကျွန်းစုရောဆိုတာမဆိုးကြဘူးအဲဒါကြောင့်ခင်ဗျားတို့ကလေခန္ဓာကိုယ်ကအနာအပြည့်ရှိပါရဲ့ပန်းတဲ့ပြင်စုတွေတဲ့တိုးတာကလေခင်ဗျားတို့မိုက်လုံးတန်ရတယ်လို့ခင်ဗျားကဟောတယ် ဒါကြေကံကကိုယ်ကဝေနဲ့ခန္ဓာကြီးပြရနော်ပြင်းသူတွေစုလိုက်တာစုတယ်ဆိုတဲ့ခင်ဗျားတို့ကမတူပဲနေရလားနေရပါဘူးယူလာကြီးလားယူပါရဲ့ဗျာဒါကအဲ့ဒီတို့ဘယ်နဲ့နေယူပါရဲ့ဗျာကိုယ်ကနာကိုယ်ကနာကိုရဲ့အနာပြည့်ဆုံးနော်သူ့ကိုယ်ကဖိနှုတ်ကြောင်းလုံလောက်ကြလားမလုံလောက်ကြပြင်မှာပြင်မဲ့ကတည်းကဟိုယူပါအောင်အရှင်းကစုလိုက်အတန်းကဘုစစ်တန်နေကြတယ်ဟောစစ်တန်နေကြတယ်သူတို့ခဲ
ကျန်ရပါတော့အင်းစပါးလေးပွင့်တယ်စပါးလေးပွင့်ငါပြတ်တယ်မှာစူရတယ်ဆိုတော့အနံ့လေးကစူးတယ်စူးရလဲခင်ဗျားတို့ကမနေတာဘူးအရသာလေးစောင်းမလို့စူးတယ်စူးအောင်မနေပါဘူးဘုရားကျန်ရဖန်ရလေးကနေပြီးတွေးလုံးကနေပြီးခန္ဓာကိုယ်ရင်းနဲ့ဒိတ်ခနဲ့ဒိတ်ခနဲ့သွားတယ်လေမရှိဘူးအဲ့ဒါဓမ္မရင်စူးတွေကလည်းစူးလိုက်တဲ့အချိန်မှပြောပါနဲ့ဝေးရံကျုပ်ခဲ့ပြီးနားရေးရံမတွေ့ရင်းနော် ทุบิสู้ล่ะเนาะเออดิๆๆดิถ้ากูกามาพุทธานิญญะกระนั้นรอบกาจะไปเช่นเนี่ยคุณนี่ซื้อให้เพลล่ะโตทุบิสิเนี่ยกုံเต็งแค่ซี้มะลาล่ะธรรมะยังสู้หรือเปล่าไม่สู้ครับเออล่ะเนี่ยก็ซื้อไปก็ทุบิสิทุบิสิบะซักก็ตันถั่วล่ะแค่นั้นถั่วล่ะถ้าบ่สู้สู้ก็ทุบิสิรู้ว่านโกมาสู้นี่ล่ะบ่ว่าจุบิสิทุบิสิเลิกบ่สู้โหลครับ ကျုပ်ပြာကြီးလုပ်ပြာကြီးဆိုတာပါစူးတယ်လေးကြွေးရခိုးကမလာရင်ဘုံမစူးနေပြီဒါကြောင့်ခင်ဗျားတို့ကဒီခေကြီးနဲ့ချုပ်ပြာကြီးလုပ်ပြာကြီးမလာရဘူးလားဘုရားလေးဆိုတာအသာနဲ့ဖွဲ့ဘူးရေအသက်ရွေးတာနဲ့ဆိုရင်ကျုပ်တော့ကောင်းပါရဲ့ဗျာဘယ်နဲ့ကြောင့်ကျုပ်တော့ကောင်းပါရဲ့လုံးနေတဲ့အခုစူးနေတဲ့ကစောနေတယ်ရေးနေကြလားအဲဒါကြဲတော့ဒီဟာလေးတွေးကြည့်လိုက်မယ်ဆိုမစူးဘူးလား ကိုယ်တော်ဆက်ကြီးနဲ့အဲကိုထောင်ရံတော်ထောင်လို့ဟောကိုရှိရင်ကိုယ်ကနဲ့ကိုရှိတာဘယ်လောက်ပဲရှိရှိဘာပြိဿရှိတော့ကိုဆွေးရနေလာမယ်ဆိုလို့ရှင်ပြင်မဲ့တော့သူများတို့ပေါက်ပြခင်ရမယ်လာမှာဘူးမလာဘူးလားဒီလိုရှင်တကယ်ကြည့်တော့ခက်ပြီခက်ပြီမလာကြဘူးလားဟောဘာခက်တာလဲစူးနေလို့ဗျအခုစူးတာလားတော့ချက်ချင်းစူးပြီလားစူးပြီလို့ခက်ပြီလားမစူးခင်ကလာလာလား အဲ့ဒါကဓမ္မရင်စုအဝေးရမှုစုချိုက်ရင်းနေရ
đấy là giàn là su bị không biết đấy là cái gì cô nhà này thì quẹt qua hết rồi nhé à su cô mi cô nhà này thì quẹt qua cái này hết rồi nhà này em đâu sửa đâu nhất là một quẹt đi vào nhà một quẹt đi vào su là không dễ như vậy là cái này mà để mấy cái mà su để nó chém đi mà không mấy cái mà quẹt ngay su rồi chết bể rồi không gì là dễ như vậy là mày cứ xú ra cả cứ xú mà mày đi rồi cái kia phô biểu như vậy đó, dễ như vậy đó. Giờ đi cái này mà đi cái này vừa chuyện này bà cái này, xú đấy, biết mà, à chuyện này là na biết xong chỉ biết à, biết mà cái xú đấy là đâu miêu mà đâu để giả tiền đó, thì cái này mà đi anh ấy kêu nó vệ sinh giả vậy là, hú mà đi, đâu miêu giả. Đó là giáo dục. Ồ, đá điện, bè gông giáo viên, anh đại kênh lưu vệ sinh mạng mê lê. Thì tiên là tuân là nhạc hành mà lê. Cả bó giá giá là, giá má đi vô kênh đó không? Tiên là tuân là nè bè kì bố bình nhạc. Cả bó giá. Đấy, đá gà tế bè gông thương nhạc, đá gà tế tụi giáo sinh rồi. Anh nào mong đi đi chá. Tuân là tiên là nó sẽ nhạc bì đi gà là, tế giá tụi tòa lì mê. Có giá là ra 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 quên nào đó phiền cái gì suy đau gì không cái nào là cái quên nào luôn suy đau gì không vui à thấy chẳng phải là cái người mà gì cả mà mai đó tâm sản nó cái đó bây giờ là tao không quên nào giờ bây giờ nào đi quên nào nên sao làm không quên nào nên khi ở bên chúng đây sao cho bên này vui cho khó chưa quên nào con lại bạc quá quên nào con lại bạc quá ဟုတ်ပါဘူးခါကျမဟုတ်လားဟုတ်ပါဘူးဘာအောင်ရဲ့ဟုတ်ပါဘူးအဲ့ဒါကြောင့်ပမာဤကြောကံစံသောတတိပညာဖြင့်ရှိကြပါစေကွာအခုတရားတဏှာဤကြောသွားပြီတဏှာဤကြောသွားတော့ပြင်ဝေနာလည်းသိကြပါလားအာယုန်လေးကတွေ့လိုက်ပြီဆိုဝေနာကဆုံးလုံးတော့ဘူးအဲ့ဒါပြင်ဝေနာလေးကဆုပြင်မကဆုတွေကဆုလိုက်လို့ဝေနာတွင်းရောက် ဘေဘိုးဘိုးလေးရဒီပြောင်းရအဲ့ဒီချိုးရအဲ့ဒီပြောင်းရရေချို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 းရရေချိ
ဟိုးရင်းညာရောက်ပြီးဒီကလာနေတော့မှာဩတို့ဆရာဘုန်းကြီးတွေ့ရတာကံကောင်းကြောင်းတဲ့နေဖြစ်ခြင်းဒီကကြောင့်မပြောပါနဲ့တော့ဟမ်ညမတို့ကကြရွေးပါပြန်မရောက်လဲပြီးဒီကလာမင်းတို့ပြောလို့ဘူးမိတယ်ပေါ့မင်းတို့ပြောဘူးမိတယ်ရှင်တော့ကြွားတွေ့တာကိုယ်တို့ရဲ့ရှင်ကြီးကဆောက်ရံရံရေးခြင်းတော့ဒီကကြောင့်ကဘယ်မဲ့လောဘကမြားများအဲဆူဆူခံရရသေးဆူဆူခံတဲ့လောဘကတော့မကောင်းပါဘူး ကောင်းကြရလားကောင်းပါပါဘုရားဘယ်လိုလဲခင်ဗျားတို့ခင်ဗျားနေတော့မမေးစမ်းပါနဲ့အော်ဒီလိုလားစုစုပြီအော်ဒီလိုလားဆန်စုပြီအော်ဒီလိုလားဆန်မှန်းလဲစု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 စုပြီအော်ဒီလိုလားဆန်မှန
င်တကယ်သူရဲ့ဝေဒနာတွေကပြန်တရားဓမ္မတွေနေရင်တွေ့နေရကျမ်းမာရာလို့နေတယ်ပဲဘုရားနေဖြေလိုက်တယ်ကျမ်းမာပါရဲ့ဆိုတော့ဝန်းကားတဲ့ဝေဒနာစုမြင်တဲ့တိုင်းပဲယုံတဲ့ရေပဲလူကိုထပလောက်ဖြစ်နေတာပဲအော်ဖြစ်မှဖြစ်ရတယ်အင်းဒုက္ခဝေဒနာစုပြီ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 ဒကာဓမ္မခင်ဗျားတို့ကလည်းမမိုးနဲ့နေနေရဘာဖြစ်လို့စုအစုခံနေလို့အမေရေ
đâu có cái gì nhớ là nhớ là cái là cái gì cô đang cho mấy ông đồ mới ra cái gì cái đó cái gì nó cái gì cái mà cái gì chẳng có là cái gì nó có cái mới ra đó làm gì mới ra đó xu làm gì mới ra đó khi nào mà mấy anh này đâu có cả mà chơi vui vậy ờ cô lấy xu mà tôi lại chơi nát đó mà ta anh có là mấy cái đó được không nhớ dễ đi ra nên là chẳng soi nữa rồi cho ra mà thôi dễ đi rồi là mà lấy cho gì đi vào là cái đó mà rồi xuống dưới mà chơi nát để cho nó ở đó số mày vào là sẽ làm vô đi vui à mà lấy cái đó mà đi cái gì khăn này gì à bác khăn đó biết gì đó nó mà cứ quên cái đó này ra đây đi đến cái đó này ra đây rồi đi ra là đi đến cái đó rồi xuống đây mà đi đây là โอ้ดึกาเจอแต่ละจีดิโกเองน่ะมันกินได้งาสู้ๆแล้ววินน่ะถ่ายกินได้เลยสรอกดึกาอุ้งนี่อายุหล่นบ่ดึกาเจอเป็นเลยสิอายุหล่นไม่หล่นยะวันน่ะดิเจียนน่ะด้วยว่าดึกาธรรมะรู้อายุยะไม่โชยน้องไม่เอาได้อยู่ล่ะเอ้อล่ะจ้ะเค้าเนี่ยรู้เนี่ยลงเปลี่ยนถ้วยเปลี่ยนถ้วยเลยชื่อแล้วเปลี่ยนให้สู้ๆไปเลยน้าก็เปลี่ยนถ้วยเลยนะ nào các bạn đồng ý rằng đây mà chơi, tôi chơi mà đây mà chơi là tôi sợ là sợ rằng bây giờ mà mình mà lao vào tôi luôn nên này là cô không chịu phu lê à, không yêu cái sưu này đi, sưu gì vậy, yêu là hai cái này rồi, có bao giờ, cái này sưu à, lai sợ là bao giờ, cái này không yêu rồi, không yêu rồi, ra yêu này là về, về sinh ra rồi là ông sưu sưu này là, nào bây giờ nếu là yêu cái này là, tôi xem mà, không yêu là đâu mà sao chứ? สู้สู้สู้ล่ะเราสู้ไม่ได้สู้ไม่ได้สร้างไม่ได้ก็แล้วก็อ้อมเนี่ยนะตะคู่ๆผิดดีโดยสู้ยังกว่าว่าอีกเค้าเรียกว่าสู้เหมียวอะไรเนี่ยสู้สู้ไม่ได้ทันเนี่ยตะกาวงานเนี่ยจะเฉยคงนี่ทําไมไม่คงล่ะอย่างไหวได้ชื่อล่ะเนี่ยตะบองอ่ะตะคู่ล่ะเสร็จแล้วเนี่ยสบายเรียบพอล่ะเลยเช่นโกเทเลยสมัยเนี่ย ဆိုပြီးကြအဲ့ဒီအချိန်မှမြေဝမှာပဲလေဆိုပြီးကလာဝန်တာတော်ကောင်းလာတာသူကရှုလိုက်ဟိုအချိန်ကြရန်တော့လေအထေသေးကမလိုက်လာဘူးဆိုလို့ရှိရင်ဒေါနာကသူကရှုပြန်ဒီတိုင်းနေဘူးလားရှုပြန်တယ်ဒီနေ့ရှုပြန်ခြင်းရှုကြတယ်ပြောကြရပြောကြမရှိအဲဒါကြောင့်ခင်ဗျားတို့ဘုန်းကြီးက อดวงเวรณาတော့မတတ်နိုင်ဘူးပြင်ဝေရณาတော့ပြင်မစူးအောင်တတ်နိုင်ဘူးอดวงเวรณาကတော့สู้ร้องပြေးထားမတတ်နိုင်ဘူးอดวงเวรณาကတော့สู้ร้องပြေးထားမတတ်နိုင်ဘူးတဲ့ဒကာရမတို့ပြင်ဝေရณาဖြင့်ပြင်ရပါသေးတယ်สู้တယ်မတိုးရင်မစူးပါဘူးสู้တယ်မတိုးရင်တိုးရင်ဖြင့်ခင်ဗျားတွေကတော့မိုးလင်းสู้တော့မစိတ်ကြည့်တာစောနေမိုးလင်း เวรเนี่ยเวรมาดิเดียวว่าดิไดเตี้ยหอมเนี่ยคณะรู้คว้าไก่กันเนี่ยเว้นน่ะเปลี่ยนไม่ได้มาตั้วป่านเนี่ยเปลี่ยนไม่ทวนเปลี่ยนไม่ซื้อเนี่ยเมียแล้วก็ไม่ทอดป่านเนี่ยสรแล้วเราไม่หนีนั้นอยู่อ่ะสรดิเดียวว่าดิไดเตี้ยหอมไม่จ๋าเว้นน่ะเส้นเลยจ้ะดิไดเตี้ยหอมไม่จ๋าเนี่ยเนี่ยไปลงเนี่ยเปลี่ยนลงเนี่ยแหละตะแกลูกเตี้ยนี่ดิขึ้นเลยแหละ เดี๋ยวมาสู้ฤาเนี่ยล่ะเนี่ยจ้าแม่เนี่ยไม่สู้ได้เนี่ยเนี่ยเนี่ยต้องแล้วก็ต้องแล้วก็ไม่ลาไปล่ะอุปิขาก็ไม่ลาไปล่ะเวรณาฤาฤาเนาะเอ้ตาละเนี่ยต้องแล้วก็เวรณาสู้ๆดิเอ้ไม่ลาก็เนี่ยเลยต้องแล้วก็เวรณาสู้ๆดิอลัชชาฤาอลัชชาฤาฤาชอบจริงๆอลัชชาเป็นๆเลยชอบจริงอุปิขาเวรณาสู้ไม่สู้ได้ล่ะ ไอ้เวรณาฤาเค้าเนี่ยรู้ขณะกูเรียกว่าลาลาสู้ได้ด้วยกายังสัพพฤติภพตะเวรณาฤาวิกาวิญญาณเต็งๆนี้ผ่าตัวผ่าตัดไปเสียเวรณาสรุปโหอ่ะลาลาที่ดอกเวรณาฤาก็พอแล้วมาพอมาเนี่ยสรุปอย่าดิครับได้ครับเนี่ยดกาธรรมฤาเวรณาก็ปิญญะเลยเวรณาก็ปิญญะเลยสรุปดกาธรรมฤาดีกันหน่อยนี่มาเวรณาชื่อได้ที่มาเวรณายกแต่เสียชาเวรณาชื่อได้ที่มา ยกแต่เสียชาเนาะเวรณาชื่อดามาไม่ติดเลยหูมีเรื่อยอะไรมาเตียรี่ตะบาลีก็มานาชะเนี่ยใต้ตะเวยอ่ะจัดเตบิโยโยอ่ะเนี่ยณีบะไม่สรแล้วปกปู่ฤทธิ์กะตะกอเวรณาชื่อมั้งกูไม่ติด
đi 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 nãy vì em mới về bên nhà đó mà đi vui sờ đó ở đó khen ai là chồng bây giờ ai đi nghe đi làm khen chứ nói xuống mới xuống cái gì làm ai đi không gì ai nhận được mà chứ nói xuống mới xuống thế là đi là lúc gì đó cái làm ai đi anh đi làm cái gì không đi cái gì chỉ là cái này là suy đi về cứ giờ bên giờ đi mua cái cứ giờ bên giờ đi về nữa cái chị đấy, mà chị đang ở nhà chị đấy thì cái gì vậy? Chị đấy vừa chị đấy xem này vừa chị đấy chứ. Hà đông mà nay mới xuất hiện chị đấy xem cái gì? Chị đấy. Bao giờ? Bao giờ? Chị đấy xem chị đấy xem. Chị đấy xem không? Chị đấy xem lại cái khác cái đó. Chị đấy xem lại cái hoàn nhân mà, xuống mà xuống lại tiền mất bỏ. Xuống mà xuống lại tiền. Xem xuống lại tiền mất bỏ mà. Chị đã xem cái gì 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 đã xem cái mẹ bỏ lên con nhà về nhà bỏ lên nhà mà mẹ sẽ cứu cha về nhà bỏ lên nhà mẹ sẽ cứu cha lại cho về nhà nó có cái nào có làm cái gì đi đâu làm gì ăn sẽ đi làm gì ăn là đi cứ về nhà có con nhà thấy cái nhà là đi nhà viên cái làm ai đó gia đình đang ngủ chết đi chứ cái gì mới chịu khai nhà nó à đang mới chịu khai nhà cái đang lòng qua đây xem gia đình cái gì giải thích cái gì thế này cho lại vấn em bà bố mẹ bố đó vấn em mà về nhà là đi mẹ mà là đó vô sự đấy chứ về nhà luôn mẹ mình không chạy về nhà khai hết rồi về nhà công tác đi về nhà công tác về nhà cái gì ăn cái nào là lại đi không cái nào mà là lại cái gì là mà nói cả ô đại viên biết nói về nhà biết nói ai cũng đều có biết nói xử lý cũng phải thiết bị xử lý cái này đặc biệt là đối với người bệnh thiết bị xử lý cái này, vì nó mang đi thì vì nó khả năng mà lưu chuyển, mà lưu chuyển là nhiều người, vẫn là nhiều người trong đâu có cái gì, đâu có cái vì nó đâu có cái biết gì thì là bị do sao, đâu có cái gì miên, đâu có cái gì bệnh sao đó, sao sẽ đâu có cái gì chụp, phải như là bệnh sao thì chuyện đâu có cái gì chụp bị, vì nó mang cái yếu bệnh xử lý cái, thế nào cái chụp bị nấy bằng bò là. Bỏ lại rồi, ai vui nào đi vào chỗ hoàng thiên, nấy bằng bỏ lại, nấy bằng bỏ lại lấy tiền xem, khán đại sĩ đi, khán nào mới lấy tiền, vui nào cũng lùi về, đâu có bài giả, khán nào mới lấy tiền, vui nào cũng lùi về rồi kia giờ rồi, đặc biệt mấy cái sự cái tuyến sinh ni mà biểu hiện đi vào, đại nhân đại nhân anh ấy đi lại rồi, anh ấy là thiết kế sư, anh ấy mới lấy tiền, nó khó mà vậy, năng thiết kế. Chứ nó bà bò lắm. Mấy bò là quyền là nó bằng cái nào là đi. Cái nào là bác dịch đề xử lại đi về mấy xin đi. Cái này là lạ lý khu. Xử lại xin nào đi vô lại xử lại xin nào chứ để xin này xử. Mấy xin này xử lại xin nào đi gà đi vô. Xử lại xử lại cho vô là vô nhé mà bà bò lắm. Mấy bò là cái gì là lạ đi. Quyền là nó thay đổi về khu. Quyền là cô ăn lúc đó cho. Vì nà cũng ông sửa vì nà nhà mà mất bỏ vụ ý gì. Mất bỏ chứ nhầm, cái nà cũng quá thế. Đó bỏ chứ. Vì nà nàng cái yếu về cũng nây xa cho bởi nây vụ cho sửa ra thả vậy. Cái gì cả, phút đạo bài hoàng tươi thì bà vô cái đấy cảnh này thì chán là liên là xích đề xích. Vốn vụ chán là đi để xích cái đấy của bà. Xích đề xích đấy là khai chá là xích đề xích đề mấy cả vốn nhà mà bỏ vụ. Nên đối với bà bỏ lại khai chá là xin xin vốn nhà vì nà là gì. Vô nhà vui nhà kiên tòa vì mấy lại chi đó để xử làm bỏ lại vui nhà. Vui nhà mới chi đó, tên nào là không? Tên nào là mới chi, tên nào mới chi đó, ủ gọi là mà? Căng nào không? Mới chi đó, căng cung đó. Thế ra là mà, ủ, ở trên góc thật là gì?
ကာမဝိပါကတ္တလို့လာရဲ။ဘာကြောင့်အကျိုးပေးတဲ့သဘောလာရဲ။အကျိုးပေးဒုက္ခသစ္စာကြီးလာမှာဆိုလို့ဒီဒုက္ခသစ္စာကြီးဆုံးရင်းရုပ်သိမ်းသွားတယ်ဆိုတော့ပေါ်ကြ။ရှင်းကြ။ဒါကြောင့်ကျန်တဲ့တွေးတဲ့ခါကြလို့ရှိရင်လေဒကာရမတဲ့ဘုဒ္ဓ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 တဲ့ကျန်စီတွေးလို့ကြာဖြစ်ရှိပြန်တော့ဒါပြန်ကျန်လေးကဖြစ်ပြည့်ရှိတာကသွားတဲ့ခါကြကျန်ရင်းညဖြတ်ဒိဋ္ဌိနဲ့ဒိဋ္ဌိနဲ့သွားတဲ့ဘောနာတော်ဝင်လာတယ်လာသေးရဲ့မလာတော့ဘူးကျန်ဘာလာလိုက်နေလဲလာတဲ့ခါကျတော့ဘောနာတော်မချုပ်ဘူးလားဘောနာတော်ချုပ်တော့ရောတော့ကတိဒီဝဝိဇ္ဇာတွေရောအကုန်ရောက်ပြီဒီကရသွားကြံတန်ရစကားမတတ်နိုင်ဘူးလားပေါ်ကြလားဒါပြန်ကြရမလို့ဒါပြင်မကအရှိနိုင်ရှိပါဒါကပြင်မကအရှိလို့လဲအကျွမ်းမှာဝေငါကျင်းပါလေဒီကရကျင်းလာနေပြီဒီကရမတွေကရှိလိုက်ပြန်တော့ဟိုးတဲ့အကျွမ်းမှာဒုက္ခလေးပေါ်လာလဲဆန္ဒလေးပေါ်လာလဲဖြစ်သည်ရှိပါရှင်းရတာလေးပေါ်လာဘယ်ဟုတ်တဲ့ခါလေးပေါ်လာဝန္ဒာဝါလေးပေါ်လာဝန္ဒာဝန္ဒာဝါလေးပေါ်လာအကုန်ပြည့်ပြည့်ရှိလိုက်တော့အကျိုးဝေနာလေးဖြစ်ပြဲရှိတာကဘာဖြစ်တော့မလာသွားတော့ကြောင့်ဒကာဓမ္မကဝေနာဖြစ်စီရတနာဖြစ်သေးရဲ့ဟောဖြစ်ကြပြန်ဝေနာနေရောလားဟောဝေနာလေးဖြစ်ပြဲနေရောလားမက်ကလည်းလာတော့ကြောင့်တနာမလာတော့ကြောင့်မက်ကလည်းတနာနေရောလားဟောဝေနာကနေရောတာမက်ကရောဝေနာကဝေနာနေရောလားဟောတဏှာနေရောဆိုတော့တဏှာချုပ်သွားတာလားဆိုတော့ဟိုတဏှာမလာတာအဲ့ဒီမလာတဲ့နေရာဘယ်လိုဝင်နေတယ်ငွေကြီးကမဝင်နေတယ်ဆိုတာမသေးကြဘူးလားသဘောကျဒါပြန်ဘူးဝေနာလည်းမချုပ်ဘူးလားဘုန်းကြီးကရှိလိုက်ခြင်းကပြင်ဝေနာလေးကိုဒါကြောင့်ဝေနာကုန်ရင်နိဗ္ဗာန်ရောက်တယ်ဝေနာကုန်ရင်တဏှာကုန်တာဝေနာကုန်နိဗ္ဗာန်ရောက်တဏှာနေရောနိဗ္ဗာန်ကဖြစ်တယ်သဘောပါကြကာယံဒီတိုင်းရှိပြီဒီတိုင်းသူမတို့ဝင်နဲ့နေနေနေကြဟုတ်လားဒေဒီကုန်းဆုံးတော်မေဃာရမတို့ခန္ဓာကိုယ်ကြီးကဘာခန္ဓာယမကသူတွေကြောင့်လည်းဘာပေါ်နိုင်လဲဒါကသူတွေဖြစ်ဖြစ်သူတွေဖြစ်ဖြစ်ရှိလိုက်ဒီမဲ့ဝေနာမရဘူးလားဒါအကျိုးဝေနာတွေကဝေနဲ့ခန္ဓာတွေပေါ်တိုင်းပေါ်တိုင်းဘာလို့လဲဖြစ်ဖြစ်ရှိလိုက်တော့ဝန်းနဲ့မှာမက်ပုတ်ကိုဖြစ်သွားအကျိုးဝေနာကြောင့်လည်းမပုဂ္ဂိုလ်ဖြစ်ခြင်းဝေနာကြောင့်လည်းဖြစ်သွားတော့ဝေနာခန္ဓာရှိသေးရဲ့အဲမက်ခန္ဓာရှိအောင်ပြောကြလိုက်လို့ရှိရင်ပြီးတာပါပဲဘာရင်လေဒီရင်တော်ကြတော့